ကျွန်တော်ဒီနေ့ကဝီထိမုတ်ပိုင်းဝီထိမုတ်ပိုင်းကိုစာအုပ်တွေဖတ်လို့ရှိရင်ကျွန်တော်ကဘုံပိုင်းဆိုတာလည်းတွေ့တယ်နော်အဲ့ဒါကျွန်တော်ကဘာလဲဆိုတာလေးကိုအဲကျွန်တော်ဒီတန်းပန်းဒီတိုင်းဒီတန်းပန်းအနေနဲ့ကျွန်တော်ကပြောချင်လို့နော်ဝီထိဆိုတာကဓမ္မမိတ်ဆွေတို့ကျွန်တော်တို့ဘဝတစ်ခုမှာ၃ခုကတော့ရှောင်တွဲလို့မရတဲ့အကြောင်း၃ခုရှိတာကကျွန်တော်ကပဋိသင်္တေဘဝတစ်ခုကိုစပြီးတော့ကျွန်တော်ဖြစ်မယ်ပြီးလို့ရှိရင်ကျွန်တော်ကမွေးပွားမယ်ပြီးလို့ရှိရင်ကျွန်တော်ကဆုတင်မဲ့သင်မဲ့ပေါ့ဒီ၃ခုကတော့တဲ့ဘယ်သူမှရှောင်ပြဲလို့မရဘူးအခုကျွန်တော်အရင်သင်ခဲ့တာကဝီထိပိုင်းဆိုတာလို့ပြန်ပြီးတော့ revision အနေနဲ့ပြောမယ်ဆိုလို့ရှိရင်ဝီထိပိုင်းကကျွန်တော်တို့အမေးဘိုက်ထဲကနေမွေးထွက်လာပြီးတော့တည်တဲ့အချိန်ကာလကိုကျွန်တော်ကပဝတိလို့ခေါ်တာပေါ့အခုဒါကျွန်တော်တို့ဓမ္မမိတ်ဆွေတို့အခုနေနေတာပဝတိပဝတိမှာအချိန်တွေကတဖြည်းဖြည်းနဲ့လာတော့ကျွန်တော်ကဒီဘက်နားကိုနည်းနည်းကတ်လာပြီအဲ့လက်တလုံးတော့ပဲလို့တော့ကျွန်တော်ဒီ stage ကိုရောက်တော့မယ်အဲဒီမှာလာနေခဲ့တယ်အဲ့တော့ဒါလေးကိုပဝိတိအသက်ရှင်နေတဲ့ကာလမှာရှိတဲ့အချိန်ကာလလေးဒီပဝိတိဒီပဝိတိမှာကျွန်တော်ကမျက်စိနားနှာခေါင်းလိုကြောင့်ဆိုတော့ပတာရငါးယောက်ကနေဖွင့်ထားတဲ့အခါကျတော့အဲ့ဒီကနေပြတော့ ద్వార ငါးပေါက်သို့မဟုတ်လည်း6ပေါက်ပေါ့မနော် ద్వార ပါပါမယ်ဆိုရင်အဲ့ဒီမှာကျွန်တော်ကကုသိုလ်အကုသိုလ်တွေကဝင်ခြင်းတို့ဝင်ထွက်ခြင်းတို့ထွက်အဲ့ဒီမှာရင်ကျွန်တော်ကအဲ့ကျွန်တော်ကံနေလုပ်ပြတာတည့်ရသားနဲ့ပြတဲ့ကံနေရှိတယ်မသိဘဲနဲ့လုပ်လက်တဲ့ကံနေရှိတယ်အဲ့ဓာဒီကိုကျွန်တော်တို့ကဒီအသက်ရှင်နေတဲ့အချိန်ကာလအတွင်းမှာဖြစ်နေတာကကျွန်တော်တို့ကဝီထိပေါ့ဒီ द्वार 5ပေါက်6ပေါက်မှာဖြစ်နေတဲ့စိတ်တယ်ဒါကိုကျွန်တော်ကဝီထိဒါကိုကျွန်တော်လေ့လာပြီးပြီကျွန်တော်ဘာကြံနေနေလဲဆိုတော့အမေးပိုက်ထဲကမထွက်ခင်အချိန်ကာလလေကျွန်တော်လေ့လာရမှာအခုအဲ့ဓာကိုပြောတာဝီထိမုတ်ဆိုတာကအဲ့တော့ဒီဝီထိမုတ်ဒီဝီထိတွေမပြောခင်ပဝိတိကာလမှာနှစ်ပိုင်းရှိနေတယ်ကျွန်တော်တို့တုတ်တန်ပဝိတိနဲ့ကျွန်တော်တို့အဘိဓမ္မာပဝိတိဆိုတာနှစ်မျိုးရှိတယ်လေတုတ်တန်ကတော့ဘာလဲဆိုရင်အမေပိုက်ထဲကနေထွက်လာတဲ့အချိန်ကနေစပြီးတော့မွေးကန်းကနေတော့ဥရဲ့ဥရဲ့နဲ့អော်တဲ့အချိန်ပေါ့နောက်ဆုံး last breath အသက်ရှူရသွားတဲ့ဂျုံဒါကျွန်တော်ပဝိတိဒါတုတ်တန်နည်းနဲ့ပဝိတိအဘိဓမ္မာကျတော့ပိုတိကြဘလို့တိကြလာလဲဆိုတော့အဖေနဲ့အမေပေါင်းဆက်လိုက်လို့ကလလရေကြီးလေးစဖြစ်တဲ့အချိန်ကစပြီးတော့ဒါဘဝလို့ခေါ်တဲ့အတွက်ကြောင့်တဲ့အဘိဓမ္မာဒီနဲ့ပြောမယ်ဆိုရင်ပဝိတိဒီဟဲ့ဒီပဋိသင်္တေကနေပြီးတော့ဒီအထိကိုကျွန်တော်ကပဝိတိလို့ခေါ်တာဒါအဘိဓမ္မာဒီဒါပဝိတိအဲ့တော့ကျွန်တော်ကဒါလေးတွေကိုမှပြောခင်ဓမ္မမိတ်ဆွေတို့ကျွန်တော်တို့ revision လက်ပြန်အောင်ဒီပဋိသင်္တေလေးကိုနည်းနည်းလေးစပြောတော့မှဒါလေးကအစင်ထောလာပဲလေအဲ့တော့ပဋိသင်္တေဆိုတာကကျွန်တော်တို့ကပြောကြတယ်ဘဝတစ်ခုမှာနောက်ဆုံးအသက်ရှူသွားပြီဆိုရင်ဒါကျွန်တော်တည်သွားပြီတည်သွားပြီတဲ့ခါကျလို့ရှင်ဘဝတစ်ခုကိုကျွန်တော်ကဆက်ရဒါခုံးဆံမယ်ဒီမှာကျွန်တော်ကတည်တယ်ဒီမှာဘဝအဟောင်းဒီဘက်ကဘဝအတ္တဘာဖြစ်လို့အဲ့လိုဆက်ရတာလဲကျွန်တော်မဆက်ဖက်နဲ့ရောမရဘူးလားမရဘူးယဟန္တာဖြစ်လို့ရှင်တော့ဒီဟာနေပြီးတော့ဒီဘောကနေတေဝါပြင်ဒီဘက်ကိုဘောကဆက်မလာကျွန်တော်ကယဟန္တာမဖြစ်သေးတဲ့အခါကျတော့နိယမအရာဒီဘက်မှာလှုပ်လာခဲ့တဲ့ကံအချိုးကျစုတွေဟာအကောင်းဖြစ်စေအဆိုးဖြစ်စေဒီဘက်ကနောက်တဘောကိုကျွန်တော်ချုပ်ဆက်ပေးလိုက်တယ်အဲ့ဒီချုပ်ဆက်ပေးခြင်းကိုပဲကျွန်တော်ပဋိတန်တေလို့ခေါ်တာလေအဲ့တော့ပဋိတန်တေဆိုတော့ဒါကဒီစိတ်တစ်ခုနဲ့ဒီစိတ်တစ်ခုကအမှန်အကျအလတ်မရှိဘူးဆိုတော့ဒီတိုင်းလေ့လာမယ်ဆိုရင်ကျွန်တော်လည်းခက်ခဲတော့ဒါကိုကျွန်တော်တို့က enlarge လုပ်ပြီးတော့ကျွန်တော်လေ့လာမှာလေ့လာတဲ့အခါကျဒီနှစ်ခုကိုကျွန်တော်နည်းနည်းလေးခွဲလိုက်မယ်ဆိုလို့ရှိရင်ဘယ်လိုဖြစ်လာမလဲဆိုတော့ဘဝတစ်ခုမှာဒီမှာကျွန်တော်တို့ကတည်သွားပြီဒီမှာဘဝအသက်ဒီကအဟောင်းအဲ့တော့ဒီဘက်ဘဝနဲ့ဒီဘက်ဘဝကိုချုပ်ဆက်ပေးလိုက်တယ်ဆိုတာခါတယ်ကျွန်တော်တို့အင်ဂျင်တွေချုပ်တယ်လို့ပေါ့ဒီလိုရိုးလေးကော်လေးနဲ့ကတ်ထားတာမဟုတ်ဘူးတခါရဲအချင်းနဲ့ချုပ်လိုက်တယ်ဒီချုပ်ပေးခြင်း process ကိုကျွန်တော်ကပဋိသင်္တေလို့ခေါ်လိုက်တာကိုပဋိဆိုတာကအနုလုံပဋိလုံဆိုတာအပြန်ပြန်အလှန်လှန်ဆိုတော့ဒီဘဝနှစ်ခုကိုပြန်ပြီးတော့တန်တိဆိုတာဆက်သွယ်ပေးလိုက်တာချုပ်ဆက်ပေးလိုက်တဲ့ကြောင့်ဒီ process လို့ကျွန်တော်ကပဋိသင်္တေပဋိသင်္တေဆိုတော့ဒီဘဝနောက်ဘဝအသစ်တစ်ခုမှာစပြီးတော့ဖြစ်လာတာကိုကျွန်တော်ဥပပတ္တိဘဝလို့ကျွန်တော်ခေါ်လိုက်တာအဲ့တော့ဒီမှာဖြစ်တာနဲ့ဒီဟာနဲ့စိတ်ချင်းကလည်းကတ်နေတော့ကျွန်တော်ကစကားပြောရလွယ်အောင်ပဋိသင်္တေဒီဒါပဲလို့ကျွန်တော်ကပြောလိုက်တယ်။ဘာလို့ဒီနှစ်ခုကထပ်နေလဲဟုတ်
အမှန်ကတော့ဒါကိုကျွန်တော်အကျေချဲ့ပြီးတော့ပြောမယ်ဆိုရင်ပဋိသင်္ဍေဒီပဋိသင်္ဍေ process ပဲအဲ့ဒီမှာဖြစ်လာတဲ့ဘဝတစ်ခုကျွန်တော်ဒီလိုဖြစ်ဘာကြောင့်ဒီလိုဖြစ်ပြီးတော့ဆက်ဆက်နေရတယ်လဲဆိုတော့သူ့ရဲ့အကြောင်းခံကကျွန်တော်တို့ကဒီဘက်ဘဝမှာလုံလာခဲ့တဲ့ကုသိုလ်ကောင်းမှုကုသိုလ်ရဲ့အကုသိုလ်ရဲ့ကံကြောင့်ဒီလိုထုတ်ဆက်သွားတာဒါကိုရနိုင်ဖို့ကအရတ္တမဲ့ပဲရှိတယ်တဲ့ကျွန်တော်ကအရတ္တမဲ့မရတော့အဲ့ဒီလုံလာခဲ့တဲ့ကံတွေကအကောင်းတွေအဆိုးတွေကဒီနှစ်ခုကိုချုပ်ဆက်ပေးတဲ့တတ္တိရှိဒါဖြင့်ဒီကံကမရှိရင်ဒါမချုပ်ဆက်ဘူးပေါ့အတိပ္ပယ်ကဟုတ်တယ်ဒါဖြင့်ဒီကံဘလို့ဖြစ်လာဒီကံကိုဖြစ်လာတာကကောင်းတာတွေမကောင်းတာတွေကျွန်တော်တို့လုံတာကကျွန်တော်တို့မှာလောဘတွေရှိနေလို့တဲ့တနည်းအားဖြင့်ဆိုရင်လောဘကိုတဏှာပေါ့ဒါကိုကျွန်တော်ကမသိကြဘူးအဲ့ဒီတဏှာတွေဖြစ်နေမှလောဘတွေဖြစ်နေမှမသိတာကကျွန်တော်ကအဝိဇ္ဇာအဲ့တော့ဘဝတစ်ခုကိုချုပ်ဆက်စေတဲ့လက်တယ်တရားခံကဒီဟာပဲတဲ့အဝိဇ္ဇာပြည့်စရာတဏှာကျွန်တော်ပရိသတ်ပြောမှာဆိုတော့ဒီအဝိဇ္ဇာမရှိလို့တဏှာဆိုတာဖြစ်လာတယ်တဏှာဖြစ်တဲ့ကြောင့်ကျွန်တော်ကလုံမိတယ်ကံမိတယ်အကောင်းတွေအဆိုးတွေပါတယ်အဲ့ဒီကံကြောင့်ကျွန်တော်ကဘဝတွေချုပ်ဆက်လာဟောအကြောင်းနဲ့အကျိုးကညှိုးသွားတယ်ဒါကြောင့်ဒီဘက်ဘဝတွေဒီဘက်ဘဝကိုဖြစ်လာတာဘယ်ဖရာသခင်ကမှကျွန်တော်တို့ကိုလာပြီးတော့ဖန်ဆင်းပြီးတော့ तू ကတော့ဘာဖြစ်စေညာဖြစ်စေမဟုတ်ပါဘူးတဲ့ကျွန်တော်ဗုဒ္ဓဘာသာက logically လေ့လာတဲ့ပညာကဒီအဝိဇ္ဇာကအရင်ခံပြီးတော့တဏှာကခြံရံပြည့်ကံကပြစ်ချလို့ဒီဘက်ဘဝနဲ့ဒီဘက်ဘဝကိုကျွန်တော်ချုပ်ဆက်သွားတဲ့အတွက်ကြောင့်မလို့ဘဝအဖြစ်ဆိုတာဖြစ်လာတယ်အဲ့ဒီ process ကတဲ့အရတ္တမဲ့အရတ္တဖို့မရမချင်းဘယ်တော့ဘယ်တော့မှမရတော့ဘူးတဲ့တိတ်ကြောက်ရှာကောင်းတယ်လေအဲ့တော့ဒီကျွန်တော်တို့ကအခုဖြစ်နေတာကဒီဘဝတစ်ခုနဲ့ဒီဘဝတစ်ခုရောက်လာတဲ့အခါကျတော့ဒီဘဝတစ်ခုမှလည်းပဲဘလောက်ကြာကြာနေရမယ်ဆိုတော့အရှိန်ပေါ့အသက်ပေါ့အသက်ကာလကိုလည်း तू ကပဲဆုံးဖြတ်တာဒီမှာတိုးတိုးလေးနေရတာလည်း तू ကြောင့်ပဲအကြာကြီးအသက်ကြီးရှင်နေရတာလည်း तू ကြောင့်ပဲဒီဘဝတွေချုပ်ဆက်ပြီးတော့ဒီလိုမယမနာဖြစ်နေတာကိုလည်းသူ့ကြောင့်ပဲအဲလိုမယမနာဖြစ်နေတာကိုတနည်းအားဖြင့်တန္တရာလို့ခေါ်ပါတယ်ကျွန်တော်ကအစတန္တရာဆိုတော့အမလီတန္တရာဆိုတော့တိတ်ကိုကျေပြန့်တဲ့ဟာကြီးပဲကျွန်တော်ကနေရာကိုသွားပြီးတော့တန္တရာကိုကျွန်တော်အထင်မှားတတ်တယ်တန္တရာဆိုတော့အစမထင်တဲ့အချိန်ရနေပြီးတော့ဖြစ်လာတယ်ဆိုတော့ကျွန်တော်ကလည်းတန္တရာကိုအချိန်ကာလလိုလည်းပွားပြီးတော့ကျွန်တော်ကအယူမှားတတ်တယ်ပေါ့အမှန်တန္တရာဆိုတော့အဲ့ process ပဲမရတော့ဒီဘွားကနေနောက်တစ်ဘွားသွားဓာတ်တည်နောက်တစ်ခါသွားအဲ့ဒါဘယ်တော့မှရမလို့ဘယ်တော့မှမရဘူးတဲ့ရနိုင်တဲ့ဟာတကူကအရတ္တမဲ့အရတ္တဖို့ပဲရှိပါလေတဲ့ဆိုတော့ကျွန်တော်တို့ကတော့အတားထားအဲ့ဒီအရတ္တမဲ့အရတ္တဖို့ကိုမလေ့လာခင်ဒီမှာဘာတွေဖြစ်နေတယ်လဲဆိုတော့ကျွန်တော်ကလေ့လာပါလေအဲ့တော့ကျွန်တော်တို့ကအခုပဋိသင်္ဍေကိုကျွန်တော်ကရောက်ပြီအဲ့တော့ဒါကိုပြန်အကျေချက်ထားတာဒီဥစ္စာလေးအဲ့တော့ပဋိသင်္ဍေကိုကျွန်တော်ရလာပြီးတဲ့အခါကျတော့အမေးပိုက်ထဲမှာနေနေတဲ့အချိန်ကနေစပြီးတော့အဘိဓမ္မာကြီးနဲ့ပြောမယ်ဆိုရင်သေတဲ့အချိန်ကာလကိုပဝတ္တိတုတ်တန်ကြီးနဲ့ပြောမယ်ဆိုတော့အမေးပိုက်ထဲကနေတကယ်ထွက်လာပြီးတော့သေတဲ့အချိန်တက်ပဝတ္တိဆိုတော့ကျွန်တော်ကလေ့လာမှာကအဘိဓမ္မာကြီးနဲ့ကလလယေကြီးဖြစ်တဲ့အချိန်ကနေစပြီးတော့သေတဲ့အချိန်အထိအချိန်ကာလအတွင်းမှာဖြစ်တဲ့ဟာတွေကိုလေ့လာတော့နှစ်ပိုင်းကျွန်တော်ပိုင်းချလိုက်တယ်အမေပိုက်တဲ့ကနေမွေးလာပြီးတဲ့အခါကျတော့မျက်စိတွေနားတွေနှာခေါင်းတွေအကုန်ပါလာတော့အဲ့ဒါလေးကလည်းဖွင့်ဖွင့်ဖြူဖြူဖြစ်လာတဲ့အခါမှာကျွန်တော်ကအာယုန်တွေခံစားပြီးတော့ဖြစ်လာတဲ့စိတ်တွေအဲ့ဒါကိုကျွန်တော်ဝိထိစိတ်လို့ခေါ်တာအဲ့ဒါကျွန်တော်ပြီးသွားတယ်ပြီးသွားတဲ့အခါကျတော့အမေပိုက်ထဲမှာနေနေတယ်ဆိုတော့ကျွန်တော်ကအမေပိုက်ထဲမှာကျဉ်ချင်းချစ်ချက်ကလေးနေရတယ်မျက်စိကလည်းမဖွင့်ဖြူသေးဘူးမှောင်မဲပြီးတော့နေတယ်လုံးလုံးရှာရှာနဲ့လုံးလုံးမြောက်ကုတ်ကွေးပြီးတော့နေရတယ်နားကလည်းပဲအာယုံကမကောင်းသေးတော့ဘာမှမကြားသေးတော့ဝီတိစိတ်တွေမဖြစ်ဘူးလို့ယူဆတာပေါ့အဲဒါကြောင့်ဒီအမေပိုက်ထဲမှာကလလာရည်ကြီးအချိန်ကနေပြီးတော့မမွေးခင်ဆက်ကြမှာဖြစ်တဲ့ကာလကြီးဝီတိတွေမဖြစ်တဲ့အတွက်ကြောင့်ဝီတိမုံလို့ခေါ်တာမုတ်တဆိုတာကမရှိဘူးအဲတော့ဝီတိမရှိတဲ့အပိုင်းကိုကျွန်တော်ကလေ့လာတော့မှာလေဒါကိုပြောတာဝီတိမုံတဲ့အဲ့တော့ဒါကိုလေ့လာတဲ့အခါကျတော့ပဋိသင်္ဍေဆိုတဲ့ဘဝအစဖြစ်လာတာလဲကျွန်တော်ကသိရမယ်ဒီဘဝမှာဖြစ်လာနေတဲ့ဒီကံအရှင်တွေကိုလဲကျွန်တော်ကလေ့လာရမယ်ဘဝတစ်ခုကိုရောက်လာပြီဆိုရင်ဒီတတ္တဝါတစ်ခုကသူမှီနေရတဲ့နေရာလေးကိုလဲကျွန်တော်ကလေ့လာရမယ်အဲ့ဒီလေ့လာတဲ့မှီနေရတဲ့နေရာကိုကျွန်တော်ကဘုံလို့ခေါ်တာပေါ့အဲ့တော့ဒီဝိသိမေကိုလေ့လာတဲ့အခါမှာတော့ဘုံကနေစပြီးတော့
လစ်လာရတဲ့အတွက်ကြောင့်သူ့ကိုလည်းတနည်းအားဖြင့်ခွင်ဘုံပိုင်းလို့ခေါ်ပါတယ်တဲ့ဟောဒါကကျွန်တော်ကဟိုသိအောင်ပါပဲတချို့ကမေးကြတယ်ဟာကျွန်တော်ကသင်နေတာကဝီချီမိုဘာဖြစ်လို့ဘုံတွေရောက်သွားသလဲဆိုတော့မြတ်စွာဘုရားကကျွန်တော်တို့ကိုဆုံးမတဲ့အခါမှာဒီတတဝါတွေတခုဖြစ်လာလို့ရှိရင်နံပါတ်1ကနေစရာထိုင်စရာအရေးကြီးတယ်လေသူ့ကိုအရင်ပြောရမယ်။ကျွန်တော်တို့ပစ္စည်းလေးပါတာရကဆိုပြောလို့ရှိရင်ကြောင်းစွမ်းစေသင်္ကန်းကြောင်းကအရေးကြီးတယ်နေဖို့ကလေအဲ့တော့ကျွန်တော်ဒီမှာတတဝါတခုပဋိသင်္ဍေနေပြီးတော့ဒီလောကတွေကိုရောက်လာဆိုအဲ့ဒီလောကမှာဘာလဲဆိုတော့လစ်လာခြင်းတော့အခုကျွန်တော်တို့သင်ရမယ့်အခန်းကဝီထိမုတ်လို့ဆိုပေမဲ့လို့ဒီဝီထိမုတ်တွေမဖြစ်ခင်ဘဝတခုကိုရောက်လာတဲ့အခါမှာကျွန်တော်တို့နေရထိုင်ရမယ့်နေရာ location အကြောင်းကိုဦးစားပေးပြီးတော့အရင်သင်ရမှာမဟုတ်လို့အခုဒီအခန်းကဏ္ဍကိုဝီထိမုတ်လို့ပြောတော့ညာလည်းပဲကျွန်တော်ကဘုံပိုင်းလို့ပြောပါလေဆိုတော့ဒါလေးကျွန်တော်သဘောပေါက်ပါတယ်အဲ့တော့ကျွန်တော်ဒီမှာရေးထားပါတယ်အဲ့တော့ပဋိသင်္ဍေနေတဲ့အချိန်ကာလနေပြီးတော့ဟိုးသုတိတဲ့အချိန်ကိုအဘိဓမ္မာနည်းနဲ့ပြောရင်တပိုးဝိတိကာလဒါအသက်ရှင်နေပြီလေဒီမှာဆက်ပြီးတော့အသက်ကဖြစ်တဲ့ဒါကပဋိသင်္ဍေအချိန်ဒါမွေးဖွားတဲ့အချိန်ဟိုမှာသုတိတဲ့အချိန်တော့တုတ်တန်နည်းနဲ့ပြောမယ်ဆိုလို့ရှိရင်အမေပိုင်ပြထွက်လာပြီးတော့မသေးမချင်းအဲ့ဒီကာလကိုပဝိတိကာလဒါကြောင့်မလို့အဲ့ဒီပဝိတိကာလအကြောင်းတွေကိုလေ့လာလို့သူ့ကိုကျွန်တော်ကပဝိတိသင်္ခါဟဒီမှာကဝိရှိတွေဖြစ်တယ်လေမျက်စိတို့နားတို့နှာခေါင်းတို့ကဖွင့်ဖွင့်ဖြူဖြူဖြစ်လာတဲ့အတွက်ကြောင့်အမေပိုင်ပြမွေးတဲ့အချိန်နေဆက်ပြီးတေးတဲ့အချိန်ကာလမှာဖြစ်တဲ့စိတ်တွေကိုဝိထိစိတ်အမေပိုင်ထဲမှာနေနေတဲ့အချိန်မှာမျက်စိနှာနှာခေါင်းမှာပွင့်ပြိုးသေးတဲ့အတွက်ကြောင့်အဲ့ဒါကိုကျွန်တော်ကဝီထိမုတ်တာလို့ကျွန်တော်ကခေါ်လိုက်တာပေါ့အဲ့တော့သူကစာအုပ်တွေဖတ်လို့ရှိရင်ဓမ္မမေဆွေတို့ဝီထိမုတ်တာဝီထိသင်္ဃဟဒါဝီထိဝီထိသင်္ဃဟဒါလေးကိုကျွန်တော်ကပုံလေးနဲ့တရုပ်ပေါ်ထားတာပေါ့အဲ့တော့ဒီကန္တမှာကျွန်တော်လေ့လာမှာ၄ခုရှိပါတယ်တဲ့အဲ့ဒါကျွန်တော်ပြောသလိုပဲကိုရောက်လာမဲ့နေရာ location လေအဲ့ဒီဟာဘုံတွေအကြောင်းကျွန်တော်ကလေ့လာမယ်နောက်ပြီးတော့ပဋိသင်္ဍေအကြောင်းလည်းကျွန်တော်ကအသေးစိတ်ပြီးတော့လေ့လာမယ်ပြီးတဲ့အခါကျရင်ဒီအသက်ရှင်နေတဲ့အချိန်ကာလမှာဘယ်ကံတွေကနေတွန်းပို့လိုက်လို့ကျွန်တော်အသက်နေရှင်နေရဆိုကံတွေအကြောင်းလေးလေ့လာရမယ်ပြီးတဲ့အခါကျတော့မရဏုပ္ပတ္တိစတုကဆိုတာလေးကျွန်တော်ကလေ့လာရတော့အဲ့ဒါကြောင့်အခန်းကဏ္ဍ၄ခုရှိတဲ့အတွက်ကြောင့်မလို့တချို့စာအုပ်တွေမှာရေးထားတာကစတုက၄ပါတဲ့ဓမ္မမေဆွေတို့စာအုပ်တွေဖတ်တချို့စာအုပ်တွေကြတော့စစတုက၄ပါတဲ့အဲ့လိုလေးတွေရေးကြအဲ့ဒါလေးညီဘာကြောင့်အဲ့လိုရေးရလဲဆိုတာလဲကျွန်တော်ကနည်းနည်းအခြေခံနေစပြီးတော့လေ့လာလိုက်လို့ရှင်ပို့ပြီးတော့သဘာဝကြတာပေါ့လေအဲ့တော့ကျွန်တော်ဘာကြောင့်ဒါကိုစတုက္ကလို့ခေါ်လဲဆိုတော့လေးခန္ဓာပေါ့ကျွန်တော်အပြည့်ညမှာပါလေကျွန်တော်ရှိတယ်ကျွန်တော်လေးဆိုလို့ရှင်ဒါစတုထာဘာကွာစတုက္ကစတုက္ကဆိုတဲ့အဓိပ္ပာယ်ကကျွန်တော်ဘယ်လိုခေါ်လဲဆိုလို့ရှင်သူက၄ခုပေါင်းထားတဲ့အစုအဝေးကိုစတုက္ကဒါကစတုက္က၄ခုတချို့စာအုပ်တွေကစစတုက္ကလို့ရေးတဲ့အဓိပ္ပာယ်ကအဲ့ဒီ၄အုပ်စု၄အုပ်စုကိုကြည့်လိုက်ဆိုရင်၄ကန္တာရှိတယ်၄ကန္တာစီဒီမှာလည်း၄ကန္တာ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 မို့လို့စစတုက္ကလို့သူကအဲ့လိုရေးကြပါတယ်ဓမ္မမိတ်ဆွေတို့မှတ်မိလားမသိကျွန်တော်ပကိမမှန်တော့ကလေကျွန်တော်စက်ကဟိုနေကျွန်တော်ဟုတ်တယ်စက်ကဆိုတော့6အဲ့တချို့ကစဆက်ကအဲ့ဒီ6ခန္ဓာရှိတဲ့အခါနှမှာ6ခု6ခု6ခုစီတွားလို့စဆက်ကအခုကကျွန်တော်ကစစတုက္ကဆို၄ခု၄ခုရှိရဆိုတော့ကျွန်တော်ကပထမဦးဆုံး overall view အနေနဲ့သိအောင်လို့ဒီစတုက္ကတွေကဘာတွေလဲဆိုတော့ဘူမိစတုက္ကဒီမှာ၄ခုရှိရအခုဒီမှာတော့5ခုဖြစ်နေဗာကြောင့်လဲဆိုတော့ယူပါဝါစရာကိုကျွန်တော်နှစ်ခုခွဲထားတယ်လို့အမှန်ကစာအုပ်ထဲမှာကဒီယူပါဝါစရာနှစ်ခုကတစ်ခုပဲအဲတော့ဒီမှာ1 2 3 4ခန္ဓာရှိလို့သူ့ကိုဘူမိစတုက္ကလေးခုရှိတယ်ပဋိသင်္ဍေမှာလည်းအဲ့လိုပဲပဋိသင်္ဍေယူတဲ့ဟာ၄ခုရှိတယ်1 2ဒီဟာနှစ်ခုကအတူတူပဲယူပါဝါစရာဆိုတော့ဒါပေါင်းလိုက်မှဆို1 2 3 4 4ခုရှိတယ်ကျွန်တော်တို့ကာမစတုက္ကကံဒီမှာအဲကိစ္စစတုက္ကပါကဆိုတော့1 2 3 4 4ခုစီရှိလို့ကျွန်တော်ကစစတုက္ကလို့ခေါ်ပါတယ်တဲ့အဲ့တော့ဒါကကျွန်တော်ကမာတိကာလေးပေါ့ကျွန်တော်သင်မဲ့ကောင်းဆံဒီတိုင်းကျွန်တော်ကွားမယ်ွားတော့ကျွန်တော်ကဘူမိစတုက္ကကိုစဘူမိစတုက္ကဆိုတော့ကနံပါတ်1ကကျွန်တော်ဘုံနေဘုံနေဆိုတာကိုကျွန်တော်ကအရင်လေးနည်းနည်းဆွေးနွေးရအောင်အဲ့တော့ဘုံဆိုတာလေးကဘ
ဘုံဘုံဘုံဆိုတာတနည်းအားဖြင့်ကျွန်တော်ရဲ့နေထိုင်ရာနေရာနေရာဌာနဒါဘုံဒါကကျွန်တော်လူဘင်းနေကျွန်တော်ပြောရလေကျွန်တော်တို့အဘိဓမ္မာတွေသင်တဲ့အခါကျတော့အဲဒီစကလုံးလေးတစ်လုံးကိုပဲကျွန်တော်ကတေချာသဘောပေါက်အောင်ကျွန်တော်ကပြောတာဒီဘုံဆိုတာကနေရာတနည်းအားဖြင့်သူ့ကိုပြောမယ်ဆိုလို့ရှိရင်ကျွန်တော်တို့ကလောကအနေနဲ့ပြောမယ်ဆိုရင်သူ့ကိုဩကာသလောကဩကာသလောက၃ပါးရှိပါတယ်လောက၃ပါးရဲ့အထွတ်ထိပ်မြတ်စွာဘုရားဆိုတာလေကျွန်တော်တို့အဲ့လိုပြောနေကြတာမလားအဲ့ဒါဘာလဲဆိုတော့ဩကာသလောကဆိုတာတတ္တဝါတွေနေထိုင်တဲ့နေရာအဲ့ဒီနေထိုင်တဲ့နေရာကြီးပေါ်မှာနေတဲ့တတ္တဝါတွေအဲ့ဒီတတ္တဝါတွေရဲ့ယုံနံသဘောတရားတွေပြောင်းလဲနေတဲ့ကျွန်တော်သင်္ခါရတရားတွေကောင်းလို့လောက၃ပါးကိုပြောပါဆိုရင်ကျွန်တော်ဩကာသလောကတတ္တလောကသင်္ခါရလောကဒီလိုအစီအစဉ်နဲ့ပြောရတယ်အဲ့လိုပါမဟုတ်ဘဲနဲ့ကျွန်တော်တတ္တလောကဆောင်းဝဲဖြစ်တဲ့ကမှာသင်္ခါရလောကပြီးတော့မှဩကာအဲ့ဒါဆိုလို့ရှိရင်တဘာဝမကြောက်မြတ်စွာဘုရားရဲ့ဒီကျွန်တော်ဟောကြားသွားတဲ့ခေါ်မြတ်စွာဘုရားကထောက်ပြမရှိအောင်ပြောရတဲ့ခါမှာအစီဒီစင်ရပဲပြောတယ်ဩကာသလောကတတ္တလောကသင်္ခါရလောကအဲ့တော့ကျွန်တော်တတ္တဝါတွေအကြောင်းမလေ့လာတော့မှဆိုရင်ဘုံဆိုတဲ့နေရာကိုဆက်ပြီးတော့လေ့လာမယ်လေ့လာပြီးတဲ့ခါကျအဲ့ဒီဘုံနေရာသူတို့ရဲ့နေထိုင်ရနေရာပေါ်မှာရှိနေတဲ့တတ္တဝါတွေအကြောင်းကိုလေ့လာမယ်ပြီးတော့အဲ့ဒီတတ္တဝါတွေကဘယ်လိုအသက်ရှင်နေတယ်ဘယ်လိုဖြစ်နေဆိုကျွန်တော်လေ့လာမယ်ဆိုတော့ဒီအစီအစဉ်တိုင်းကိုကျွန်တော်လေ့လာမှာဖြစ်တဲ့အတွက်ကြောင့်အခုကျွန်တော်ကဘူမိစတုတ်ကဆိုတာဘုံကိုကျွန်တော်ကအရင်ပြောတော့အဲ့တော့ဘုံတွေကိုသူကမပြောခင်အကျမ်းအပြင်မာတိကာနဲ့ကျွန်တော်သိထားတဲ့အတိုင်းပဲအပယ်လေးပုံရှိပါတယ်တဲ့ဒါကျွန်တော်သိတယ်ကာမတုက္ကတိဘုံ9ဘုံရှိရဲလူပြင်းနဲ့နတ်ပြည်6တာပေါင်းလိုက်တော့ကာမတုက္ကတိ9ဘုံနောက်ယူပပြင်ပါလေအယူပပြင်ပါလေတနည်းအားဖြင့်ကျွန်တော်ကြည့်လိုက်လို့ဆိုတော့ဓမ္မမိတ်ဆွေတို့ဒီမှာကအကုသိုလ်ရှိတော့ဒါကအပယ်4ဘုံဒါကကာမဝါစရဘုံဆိုတော့ကလူပြင်းနဲ့နတ်ပြည်6တာဒါကယူပဝါစရဘုံအယူပဝါစရဘုံဒါလောကုတ္တရဘုံတော့ဆိုတော့မထည့်ဘူးအဲ့တော့ကျွန်တော်ကဒီအစီအစဉ်တိုင်းကိုကျွန်တော်လေ့လာအဲ့တော့အပယ်4ဘုံကိုဖြစ်စေတဲ့ပဋိသင်္ဍိစိတ်ကဘာ၄လဲလူပြင်းနဲ့နတ်ပြည်6ထုပ်ကိုရောက်စေတဲ့ပဋိသင်္ဍိယဘာ၄လဲ။ယူပမြမာရီဖြစ်တဲ့ပဋိသင်္ဍိယဘာ၄လဲ။ယူပမြမာတော်ကတကယ်ကိုလုံးဝအနှစ်သာရမရှိတဲ့အတ္တနဲ့တက်မြမဘုံဆိုတာဘာလဲ။အဲ့ဒါသူတို့ရဲ့ပဋိသင်္ဍိစိတ်တွေလေ့လာမယ်ကျွန်တော်ကတော့အာယူပဘုံရဲ့ပဋိသင်္ဍိစိတ်တွေလေ့လာ။အဲ့ဒါလေ့လာပြီးတဲ့အခါကျရင်နောက်တစ်ခုကကာမစတုကာဆိုတာအဲ့ဒီတတ္တဝါတွေအပယ်၄ဘုံသားကျွန်တော်ကာမဝါစာဒုက္ခိခုနပုံသားမြမာတွေအကုန်လုံးဟာဒီလိုကံတွေအတိုင်းပဲတွားနေကြအဲတော့ကိစ္စစတုတ်ကအဲကံရဲ့အကြောင်းမျိုးဆိုကိစ္စစတုတ်ကကျွန်တော်ပြောနေတဲ့ဇနကကဥပါထမကကအမတန်စိတ်ဝင်စားစရာလည်းကောင်းတယ်အမတန်လည်းတာဝန်ကရဖို့ကောင်းဒါလေးတွေကျွန်တော်က apply ပြီးဒီမှာနဲ့တွားလိုက်လို့ရှိရင်တိတ်ပြီးတော့ကကျွန်တော်ဖင်းဖြေတယ်လေဒါကြောင့်ကျွန်တော်စာရီထဲမှာကြားမှုတယ်အဲ့ဒီဘုံတွေအကြောင်းကိုလေ့လာတဲ့အခါကျတော့ကျွန်တော်ကအခြေခံကြတဲ့အပေလေးပုံကနေစပြီးလေ့လာအပေလေးပုံဆိုတော့ငရဲတရိษံပိတ်တာအတူကဲဓမ္မမိတ်ဆွေတို့ကြိုက်ဒီဖြစ်စင်မြဲကျွန်တော်တရဲအကြောင်းလေးလေ့လာရငရဲအကြောင်းလေးလေ့လာအဲကျွန်တော်လူတွေအကြောင်းလေးအဲ့ဒီအပေလေးပုံမှာရှိတဲ့ဟာတို့တစ်ခုချင်းကျွန်တော်ကလေ့လာမှာဘာကြောင့်တရိษံလို့ခေါ်ရလဲဘာကြောင့်ငရဲလို့ခေါ်ရလဲအဲ့ဒီလေ့လာတဲ့အခါကျတော့ဘာအကျိုးရှိလဲဗျာဒီဥစ္စာတွေသူ့ဟာသူမဟုတ်ဘူးတုတ်တန်ပြေသနာတော်မှာဝိထုတကြောင်ရှိတယ်။ဆရာတော်ကြီးကဦးစင်းငယ်လေးကိုကျွန်တော်စာချတယ်ခေါ်တာပေါ့။စာချတော့အဲ့ဒီဝိထုကျွန်တော်ဝိထိမုတ်ပိုင်းကိုရောက်လာတဲ့ခါမှာဆရာတော်ကြီးကဒီအပယ်လေးပုံကိုစပြီးတော့ပြောတယ်။ချတော့အဲ့ဒီမှာဦးစင်းငယ်လေးတပါးသူကနာလိုက်မှတ်နေရင်းနဲ့ဆရာတော်ကြီးတဲ့အဲခဏလောက်တပြီးတော့စကားပြောခွင့်ရှိပါလား။အဲပြောဘာမှမေးချင်လို့လေတပြီးတော့တဲ့အခုစာလာပြီးတော့ဝိသိမုတ်ကြောင့်တင်နေရတဲ့ခေတ်ကအခုအပယ်လေးပုံကြောင့်စတင်ရတော့အရှင်ဘုရားအဲ့ဒါတွေမတင်ပဲနဲ့တပြီးတော့ကြော်ပြီးတော့နောက်ဆုံးဖြစ်တဲ့ကမ္မထမ်းပိုင်းလေးကိုတင်လို့မရဘူးလားဖြစ်ရတဲ့ဟဲ့ဒီလိုအစီအတိုင်းသွားတင်ရမှာငါဒီတိုင်းတင်တာဟုတ်ပါတယ်ဖြစ်ရတဲ့တပြီးတော့ကမ္မထမ်းပိုင်းလေးကိုတီးခြားတင်ပြလို့မရဘူးလားဖြစ်ရတဲ့တပြီးတော့မှာအကြောင်းရှိလို့ပါဖြစ်ရတဲ့ဘာဖြစ်လို့အဲ့ဒီငရဲပုံသားတွေအကြောင်းလေ့လာတဲ့ခါကျတော့တန်ဝင်ကတအားရပါတောင်ဝင်ကလည်းတအားရသွားတဲ့အခါကျတော့တောင်ဝင်ကရသွားပြီဆိုရင်ဓာရီကိုထပ်ပြီးတော့လေ့လာနေတဲ့ချိန်ကုန်မယ်။အဲ့ဒီဒီဟာတွေကနေလွတ်မြောက်တဲ့ကမ္မထာနည်းကိုသူကကြောတင်ခြင်းတာ။ဆိုတော့ဆရာတော်ကြီးကလေကောင်းပြီအဲ့ဒါဆိုရင်မင်းအတိုင်းပဲမင်းလူချင်းတိုင်းကကမ္မထာအကြောင်းကိုသင်မယ်ဆိုတော့ကမ္မထာကိုကြောတင်ပေးလိုက်တဲ့အခါမှာကမ္မထာက
တရားအထုတ်ဖို့တရားအထုတ်နေတယ်လက်တွေ့တည်လဲတည်သွားရောအဲ့ကြောင်းနေသွားပြီးတော့တော်တယ်သွားလို့တရားချက်ချင်တာတောတာပံဖြစ်သွားတောတာပံဖြစ်တော့မှအဲ့ဒီဝိတိမုတ်ပံကိုပြန်ဆက်တင်တယ်တဲ့အော်တောင်းဝေကရောက်တိတ်ကောင်းတယ်တိတ်ကြောက်ဆရာကောင်းတယ်ငရဲဒီကြောင်းတိရမယ်အဲ့ဒီဟိုဟာလေဟိုဘယ်လိုတောင်းလဲကျွန်တော်နတ်ပြီးချောက်ထက်ကိုလဲလေ့လာရမယ်ကျွန်တော်လူပုံလဲလေ့လာမယ်အဲ့လိုပေါ့ကျ
ကျွန်တော်ငရေဒီနာမည်6ထပ်ဒီပါကျွန်တော်မြမဘုံ20ပုံနာမည်ဒီကျင့်ရမယ်နော်တဲ့ဆောင်းမမှာဒါ favorite question ဒီအရှင်ပြရတယ်တပည့်တော်ဒါတွေမတင်လို့မရဘူးလားဖေရတယ်ဒီနာမည်ဒီကမြမဘုံလို့ပြောတပည့်တော်သွားခြင်းမှာသွားမှာပဲတဲ့အဲ့ဒါမတင်လို့မဖြစ်ဘူးလားဖေရတော့ဆရာဦးဇင်ကဘန်းပြောဒီကမာကြီးရဲ့မတင်ရင်တော့ရတယ်အပယ်လေးပုံငရေကြီးရှစ်ထပ်တော့တင်လာတော့တဲ့ဟုတ်တယ်ဘာသာကျွန်တော်တို့ညီကလေပင်မလာတာကအမြတ်လာတာအခုတကယ်တမ်းပြောရင်ဒါပေမဲ့ကျွန်တော်တို့ဒီဓမ္မမိတ်ဆွေတို့ကဒါ holiday ထွက်လာတာအဲ့ဒီ holiday ထွက်လာတာမှာအသိဉာဏ်ရှိတဲ့လူတအုပ်စုလောက်ပဲပြီးဓမ္မတွေသင်ပြီးတော့လွတ်ရလွတ်ကြောင်းလုပ်နေတာမသိတဲ့လူတွေကအပြီးဓမ္မသင်ရကောင်းမှလည်းမသိဘူးဒီတိုင်းမသွားပြီးတော့ငါလှူတယ်တန်းတယ်ပုံကြီးတွေကတင်းတွေကတော်ပြီပေါ့ဒါနဲ့တင်းကနတ်ပြီရောက်မယ်ဒီလောက်အတိညာလေးနဲ့ဆိုလို့ရှိရင်တော့ sorry ပဲမရဘူးမရဘူးအဲ့ဒါကြောင့်ကျွန်တော်တို့ခုနပြောသလိုပဲငရဲပြီအကြောင်းသင်ရတာကတန်ဝေရကိုရစေခြင်းလို့အဲ့တော့ကြိုက်ပြီဖြစ်စေမကြိုက်ပြီဖြစ်စေကျွန်တော်ကငရဲပုံကနေစပြီးသင်ရမှာအဲ့တော့အခုလောလောဆယ်ကတော့ကျွန်တော်တို့အဲ့ဒီမှာကံတွေဘလို့ဖြစ်လာတယ်ဆိုတော့လည်းကျွန်တော်သင်ရမယ်ဘာကြောင့်ကျွန်တော်ကငရဲပြီကိုရောက်ရတယ်ဘာကြောင့်ပရဲဖြစ်ရဘာကြောင့်တရိစ္ဆာန်ဖြစ်ရလာတော့မှာအဲ့ဒါတွေသိတော့မှာကိုယ့်အကူစင်ကျင်မှာလေမစင်ကျင်ဘူးဆိုလို့ရှိရင်ကျွန်တော်ကလှုပ်ချင်တာတွေလှုပ်ပြောချင်တာတွေပြောအာအဲ့ဒီအရာတွေကမသိတဲ့အခါကခုနအဝိဇ္ဇာခြံရန်တဏှာကဝိညာဉ်ဖြစ်ကံပစ်ချလိုက်လို့အဲ့ဒီကံကနင်သွားဒီကတော့နင်တရိစ္ဆာန်သွားဖြစ်သွားဒီကတော့နင်သရေသွားဖြစ်အဲ့ဒီမှာကျွန်တော်ရှောက်ဖြစ်နေတာအဲ့တော့ကျွန်တော်ကတန္တရာခီးမှာ blind fold လုပ်ပြီးတော့ရှောက်သွားနေတာဒါကြောင့်အပြင်မှာသင်ရတယ်အပြင်မှာသင်တဲ့ခါကိုယ့်ရဲ့ direction ကိုတိသွားပြီငါဒါလို့ရင်ဒီသွားမယ်ဒါလို့ရင်ဒီဘက်ရောက်မယ်ဆိုတော့ကိုယ့်ဟာကိုထိန်းသိမ်းသွားတတ်အောင်လို့ကျွန်တော်အပြင်မှာသင်တာလေအဲ့ဒါပဲအဲ့တော့ကံနေရာဘယ်လိုဖြစ်လာတယ်ဒါတွေကခုနေရာဒါမာတိကံလို့ဒါလေးကိုကျွန်တော်ကအကြမ်းပြင်းပဲကျွန်တော်ပြောပြတာလေအဲ့တော့သိတယ်ဆိုရင်လည်းပဲသိတဲ့အကြောင်းကိုအသေးစိတ်ကျွန်တော်ကလေ့လာရအောင်ပါအဲ့ဒါဘာဖြစ်လို့သိတာလဲတချို့လူတွေကတက်တန်းစိမသေးတယ်တချို့ကကံကုန်လို့သေးတယ်တချို့ကအစိုးကြီးတွေဝိုင်းအဲ့ဒါတွေကအကြောင်းတွေရှိတယ်ဆိုပြီးတော့ကမြတ်စွာဘုရားကျွန်တော်တို့ဆုံးမထားတော့အဲ့ဒီကောင်းစဉ်တိုင်းကိုကျွန်တော်ကသင်မှာအဲ့တော့ပထမဦးဆုံးကျွန်တော်ကဘူမိစတုတ်ကဆိုတော့ဘုံလေးအကြောင်းသင်ရတော့အဲ့တော့တနည်းအားဖြင့်ကျွန်တော်တို့ဒီစတုတ်ကလေးခုမှာဒါပထမစတုတ်ကပေါ့ဒါဘောဂတာလောကလည်းခေါ်ပါတယ်တဲ့ကျွန်တော်ရဲ့ location အဲ့တော့ကျွန်တော်ကအဘိဓမ္မာမှာလေလာတဲ့အခါကျတော့ဒီညားလေးအတော်လေးကို controversy ဖြစ်တာအခုကျွန်တော်ဓမ္မမိတ်ဆွေတို့ကျွန်တော်ဆွေးနွေးမဲ့ဟာတွေကအဘိဓမ္မာစောင့်ထင်မှာဘာမှမပေါ့ဒါကကျွန်တော်တို့ဓမ္မမိတ်ဆွေတို့ကပြောကြစမ်းဆိုရင်20ရာစုမှာမွေးဖွားလာတဲ့ပုံကိုယ်တွေဆိုတော့ကြောင်းနေတဲ့ကွာခစ်သိပ္ပံပညာတွေကိုလေ့လာခဲ့တဲ့ပုံကိုယ်အဲ့ဒီပုံကိုယ်တွေကဗုဒ္ဓဘာသာကိုလေ့လာတဲ့အခါမှာဘုရားဘာသာမှာပြောထားတဲ့ဘူမိစတုတ်ကဆိုတာကအဲ့ဒီဘုံတွေအကြောင်းကဒီသိပ္ပံပညာရှင်တွေတွေးရှိထားတဲ့ဟာနဲ့ပွားပြီးတော့နှမ်းရှင်တဲ့အခါကျရင်တော်တော်လေးကိုကျွန်တော် controversy ဖြစ်တယ်ဖြစ်တဲ့အတွက်ကြောင့်တော်တော်များများကခစ်လူငယ်တွေပေါ့အထူးသဖြင့်ပညာတတ်ပိုင်းတွေကနှမ်းရှင်ကြည့်လိုက်တဲ့အခါမှာဒါသဘာဝမကျဘူးတဲ့ဘုရားဘာသာရဲ့ဒီကျွန်တော်တို့ပေါ့ဒီဘုံအကြောင်းတွေဘုံအကြောင်းဆိုတာတနည်းအားဖြင့်အင်္ဂလိပ်စကားနဲ့ပြောတာ cosmology ခေါ်တာပေါ့ cosmos ဆိုတာကဒီအာကာသထဲမှာရှိတဲ့ဂျိုတွေနေတွေလတွေဓာတ်ငွေတွေအကြောင်းကိုလေ့လာတာကိုကျွန်တော် cosmology ဒါကိုကျွန်တော်ပြောမယ်ဆိုလို့ရှိရင်ကျွန်တော်ဗုဒ္ဓဘာသာကဒီဘက်ကဆိုရင်ကျွန်တော်ဘူမိစတုတ်ကပေါ့အဲ့တော့ Buddhist cosmology နဲ့ scientific cosmology နဲ့တွားပြီးတော့ကြည့်လိုက်တဲ့အခါမှာတော်တော်ကိုတစ်ခုနဲ့တစ်ခုဟာအဆင်မပြေဘူးအဲ့တော့ကျွန်တော်တို့ကအခုအဘိဓမ္မာကိုသင်တဲ့အခါမှာဗုဒ္ဓဘာသာမှာရှိတဲ့ Buddhist cosmology ကိုသင်လိုက်လို့ရှင်ဖြစ်တယ်။ဒါပေမဲ့လို့ဓမ္မမိတ်ဆွေတို့ကျွန်တော်တို့ကနိုင်ငံရာချမ်းမှနေနေတာ။ကျွန်တော်တို့ရဲ့မိတ်ဆွေအပေါင်းအသင်းတွေကဗုဒ္ဓဘာသာအကြောင်းရဲ့ cosmology ကိုလာမေးလိုက်လို့
ကျွန်တော်တို့ကကျွန်တော်တင်ထားတာလေးပဲပြောလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ဗုဒ္ဓဘာသာတို့လုံးဝအထင်ကြီးစရာမရှိဘဲနဲ့တို့ကတမျိုးတောင်မြင်သွားနိုင်တယ်အဲ့တော့ကျွန်တော်တို့ဒီမှာလေ့လာမယ် cosmology ကလေဗုဒ္ဓဘာသာ cosmology နဲ့ scientific နှစ်ခုကိုအလဲမှရှိတဲ့ဟာကိုကျွန်တော်ကတင်ပြအဲ့တော့ကျွန်တော်တင်ပြတဲ့ဟာတွေကအဘိဓမ္မာဆောင်းထဲမှာမပါဘူးအခုကျွန်တော်တို့ဒီကနေပြီးတော့ကကျွန်တော်သင်ကြားပြနေတဲ့ဟာတွေဗမာပြည်လူတွေနားထောင်မယ်ဆိုလို့ရှိရင်လည်းဒါကျွန်တော်တို့ဝိုင်းပြီးတော့လက်ညှိုးထိုးမဲ့လူတွေအများကြီးဆိုတော့ကျွန်တော်ကသိတယ်သိတော့ညာလဲဒါဘာကြောင့်ကျွန်တော်ကဒီလိုချားတဲ့အနေနဲ့ကျွန်တော်ကဟိုဘက်ဒီဘက်ကိုရှင်ပြီးတော့ကျွန်တော်ကတင်ပြခြင်းတာကကျွန်တော်တို့ကဗုဒ္ဓဘာသာဦးနာဆရာတော်တရားဟောသွားသူနိုင်ငံရေးအခြားမှနေတော့ကျွန်တော်တို့မှာတာဝန်ရှိတယ်ဗုဒ္ဓသာသနာကိုပြန်ပွားနိုင်အောင်လုပ်ရမယ်ကျွန်တော်တို့မှာနည်းရှိတယ်တာဝန်ရှိတော့နိုင်ငံသားပြောလို့ရှိရင်လည်းသူတို့နဲ့စကားပြောလို့ရအောင်ဗုဒ္ဓဘာသာဘက်ကကြည့်မယ်ဆိုလည်းဒီလိုလိုရှိပါတယ်ဆိုတာလို့နှစ်ခုကိုမျှတပြီးတော့မြင်တဲ့အမြင်မျိုးကိုကျွန်တော်တို့ကအခုဒီမှာလေ့လာမှာဒါကြောင့်ဓမ္မမိတ်ဆွေတို့ရှိမှာရထားတဲ့ဆာရွက်တွေတဟာအဘိဓမ္မာစာအုပ်မှာလုံးဝမပါဘူးဒါကျွန်တော်ဟိုဘက်ဒီဘက်မျှပြီးတော့ကျွန်တော်လုတ်ပြီးတော့ဓမ္မမိတ်ဆွေတို့ကျွန်တော်တင်ပြမှာအဲ့တော့ကျွန်တော်တင်ပြတာဒီဟာမှန်ပါတယ်လို့ကျွန်တော်မပြောဘူးဓမ္မမိတ်ဆွေတို့ကိုယ့်ဟာကိုကိုယ်ကသူတမယဉာဏ်စေနာမယဉာဏ်နဲ့စဉ်းစားပြီးတော့ဒါဖြစ်နိုင်တယ်မဖြစ်နိုင်ဘူးဆိုတာဓမ္မမိတ်ဆွေတို့ရဲ့ဓာတ်ပုံပေါ့ကျွန်တော်ကတော့ဟိုဘက်ဒီဘက်မျှအောင်ကျွန်တော်ကတင်ပြမှာအဲ့ဒါကိုကျွန်တော်စကားဥခံထားတဲ့အသေးပဲပါအဲ့တော့အဲ့ဒါတွေကိုမသင်ခင်မပြောခင်မလေ့လာခင်ကျွန်တော်တို့မှာပြဿနာတစ်ခုရှိတာကဘာကဘာဆိုတာကျွန်တော်တို့မှာပြဿနာဖြစ်အဲ့ဒါကဘာဖြစ်လို့လဲဆိုတော့ကဘာနဲ့ကပ္ပကဘာဆိုတာကျွန်တော်အတိတ်မှာဒီလိုနဲ့ပြောနေတာနိကဘာဆိုတာကျွန်တော်နေထိုင်ရာအခုမြေကြီးကဘာလုံးကြီးကိုလည်းကျွန်တော်ကဘာလို့ခေါ်တယ်အဘိဓမ္မာနီးနဲ့ပြောမယ်ဆိုရင်အဲ့ဒီကဘာကြီးကပ္ပကနေလာတာကပ္ပဆိုတာအချိန်ဟောအဲ့ဒီကပ္ပကိုပဲကျွန်တော်တို့ကရေတော့အမှန်ဖတ်တော့အတန်ဆိုကျွန်တော်ကအဲ့ဒါကိုကဘာလို့ပြောနေတာအဲ့တော့ကျွန်တော်အဘိဓမ္မာကိုလေ့လာတဲ့ခါမှာကျွန်တော်ကတတမှမှတိထားမှာကကဘာလို့ပြောလို့ရှိရင် location ကဘာလုံးကြီးကိုပြောနေတာလားအချိန်ကာလကဘာကိုပြောနေတာလားဆိုတော့ကျွန်တော်တိထားမှာရေအဲ့တော့အခုကျွန်တော်စပြီးဆွေးနွေးမှာကအဲ့ဒီကပ္ပဆိုတဲ့အချိန်ကာလကိုအရင်ပြောမှာဘာဖြစ်လို့ဒီဟာကကပ္ပလို့ပြောလိုက်လို့ရှိရင်လူကအသုံးနဲ့တော့မသိဘူးဆိုတော့ကဘာဆိုတိတယ်ဒါပေမဲ့ကဘာဆိုလို့ရှိရင်ကျွန်တော်တို့ကမျက်လုံးထဲမှာကျွန်တော်နေတဲ့ကဘာကြီးကိုပဲတွားပြီးတော့မြင်လိုက်အဲ့ဒါကြောင့်ကျွန်တော်တို့မှာကိုပြဿနာတန်ဗဒ္ဓကဘာဆိုရင်တချို့ကဘာဖြစ်လို့ဗဒ္ဓကဘာလို့ခေါ်သလဲဗဒ္ဓကဘာဖျားငါးစုဘယ်နဲ့လူတိုင်းကျွန်တော်သိတယ်ဘာဖြစ်လို့ဗဒ္ဓကဘာဆိုကျွန်တော်တို့ခုနေတဲ့ blue planet ကိုကျွန်တော်ကဗဒ္ဓကဘာအတားဗဒ္ဓကဘာမဟုတ်ဘူးဥရရမှားနေတာအဲ့ဒါကိုဒီမှာရှင်းရတော့မှာကျွန်တော်ကအကုန်သိရမယ်မြတ်စွာဘုရားကပါရမီတွေဖြစ်နေလေးသင်ချင်တဲ့ကဘာတသိမ်းပြောနေကြတာလူတိုင်းကျွန်တော်လည်းအစပြောတာပဲအဘိဓမ္မာတွေမလေ့လာလေးသင်ချင်တဲ့ကဘာတသိန်းကအဲ့ဒါတွက်ပြသားမှဆိုရင်မတွက်တတ်ဘူးပြောတာပြောနေတာအဲ့ဒါအခုဒီမှာကျွန်တော်ကတည်တော်မှာဒါရီယာလည်းပဲအဘိဓမ္မာစာအုပ်ထဲမှာတော့မပါဘူးနော်အဲ့ဒါတွေကကျွန်တော်ကစာအုပ်ပေါင်းစုံနဲ့ထုတ်ပြီးတော့ကျွန်တော်ကဒီမှာဓမ္မမိတ်ဆွေတို့ဘူးသရအနေနဲ့ကျွန်တော်တင်ပြမှာအခုဓမ္မမိတ်ဆွေတို့ကျွန်တော်ကဟိုဒီဟာလေးလာဆွေးနွေးတင်ပြဖို့ကကျွန်တော်မှစာအုပ်ကိုယ့်ကို reference ထားတယ်စာတစ်ခုပိုင်းဇဝဲမှာချရောဟာဒီစာအုပ်ကတော့ဒီလိုဆိုရဲဟိုကတော့ဒီလိုဆိုရဲငါဘယ်လိုလုပ်ရင်ကောင်းမှမလဲဆိုတော့စဉ်းစားရတယ်အဲ့ဒါကြောင့်သဘင်နေမရှိတာဓမ္မမိတ်ဆွေတို့ကတာဝန်ရှိတယ်ကျွန်တော်ကဖြစ်တာမလဲ sorry အဲ့လိုလို့ဟာကျွန်တော်ကအမိမာတွေစာလေးလာတော့အဲ့ဒီဗုဒ္ဓဘာသာ cosmology ကိုဖတ်ပြီးတော့ဒီဘက်က scientific cosmology ဆိုတော့ဟောတခါပြတ်ရှုပ်နေတာအဲ့တော့ဘယ်သူကမှားလဲဘယ်သူကမှန်လဲဆိုတာတော်တော်စဉ်းစားခက်တယ်လေအဲ့တော့အခုကိုယ့်အနဲ့ရောက်လာတဲ့ခါကျတော့ကိုကစာအုပ်ထဲမှာမပါတဲ့ဟာတွေကိုပြောမှာတခုရှိတာကခုနကကျွန်တော်ဘာလို့ပြောလဲဆိုတော့ကျွန်တော်အခုဒီနေ့ပြောတာတွေက YouTube ပေါ်မှာတင်မယ်ဆိုရင်ကျွန်တော်တို့လက်ညှိုးထိုးမဲ့လူတွေအများကြီးဆိုတာလေဒါကအပြီးဒီမှာပြဋ္ဌာန်းစာအုပ်တွေမှာလုံးဝမပါတဲ့ဟာတွေထေရဝါဒဆိုတာကဆရာတော်ကြီးချထားတဲ့ဟာတွေလို့ဘာမှပြောဘူးအဲ့ဒါကိုကြော်ပြီးတော့ပြောလို့ရှိရင်အဝေးပန်းခံရတယ်ဝေဘန်ခံရပါစေဒါ food for thought ကျွန်တော်တို့ကစဉ်းစားစရာလေးတွေပေါ်လာလို့ဒီလိုတို့လိုရှိတယ်ဆိုတော့ကျွန်တော်တင်ပြမှာလေအဲ့တော့အဲ့ဒါတွေမတင်ပြခင်နံပါတ်1ကကပ္ပဆိုတဲ့အကြောင်းကိုကျွန်တော်ပြောရအောင်ကပ္ပဆိုတာဘာကိုပြောတာလဲဆိုတော့ကပ္ပဆိုတာကပ်ကဘာအချိန်ကာလကိုကျွန်တော်ပြောမှာနော်နေရာဌာနကဘာကြီးကိုမပြောဘူးတဲ့အဲ့တော့ကပ်က4မျိုးရှိတယ်တဲ့
Hayuka, Andraka, Atinchiaka, Mahakapa. Tao Matra Gabakora. Era Liu General Sabio, pure. Daria Amdan Seven Zao Gong. Eddie Kajarama General Ha, Ayemiria Pia, Beropu and Me, Nal, Akelu, Nasu Banushi, Yemiria Pia, Mibamla, Hima Gong La Roma. Hello, General Sabio, pure me, Tama Jungle, pure law. Are you guys, General Fear? ဒီတမမေရှိလို့ကျွန်တော်တို့က85နှစ်တန်းတဘောတဘာဝနိယမအရာတဲ့ကျွန်တော်တို့တွေကအနှစ်တရာကြာတိုင်းကြာတိုင်းလူတွေကတစ်နှစ်တစ်နှစ်အသက်ကတိုးတိုးပါဘာဖြစ်လဲဆိုတော့တိလာတမာကြီးတွေကရုပ်လျော့လာတဲ့အတွက်ကြောင့်မလို့ကျွန်တော်တို့က85နှစ်တန်း အဲဘာမှမပြီးဆိုရှင်သူ့ရဲ့တက်တန်း85လောက်မရှိတော့ဘာမှမအသက်65လောက်ပြီဆိုရှင်အမြဲဖုန်းနေတုံနေပြီလေအဲဘာသူကဒီချိန်ကတရားတော့မယ်လေဖြတ်ကြပြီးအကုန်လုံးပြတယ်ကျွန်တော်တို့ကပြောမှာထားပါတော့တကဘာလုံးနဲ့ပြောတာ85နှစ်တန်းနောက်အနှစ်တရာဆိုရင်ကျွန်တော် 4 လင်းကတနေ့နေ့လောက်ဆိုကလေးတွေမွေးအဲ့ဒါဆယ်နှစ်ဆိုတော့အိုးပွားပြီလေတေရောအဲ့ဒီဆယ်နှစ်တန်းကဒါကတော့ကျွန်တော်ဆုတ်ကန်လို့ခေါ်တယ်ဒါကတော့ပြားလေးရဒီကိုပြကြဆုတ်ကန်ဒါကဆုတ်ကန်အဲ့တော့ကျွန်တော်ကဆယ်နှစ်တန်းလေးရောက်လဲရောက်တော့တဲ့လူတွေရဲ့အကျင့်စာရိတ္တတိလသမားတွေကဘယ်လောက်အစဉ်တန်းလောက်ဖြစ်သွားလဲဆိုရင်အဖေနဲ့သမီးဆိုတာစီကံမရှိတော့အမေနဲ့သာစီကံမရှိဘူး
လူတွေကတက်ကြဖြတ်ကြစကားပြောလို့တခုမှားရင်ခါတဲ့သူလက်နက်ကပါလာပြီလေအခုတော့မှကျွန်တော်တို့ဘာမှပြမဆိုတက္ကစီကားမောင်းရှိလို့ရှိရင်တတိထားရတယ်အဲ့ဒါသူတက္ကစီသမားတိုင်းမှာလည်းသူတို့ကလက်နက်နဲ့ဘာလို့ပတ်စံစီးသွားတော့ပတ်စံမပေးတဲ့လူကအများကြီးဆိုတက္ကစီသမားတွေကအဲ့လိုဖြစ်နေပြီအဲ့တော့အဲ့လိုလာတာကိုကျွန်တော်ဆုတ်ကအဲဆယ်နှစ်တန်းစနေတန်းနဲ့လူကြတစ်ခါအရတယောက်တော့တတ်ကြဖြတ်ကြဆိုတော့နောက်ဆုံးနေနေပါပါသူတို့ကအတိတရားဝင်လာတော့မဟုတ်ဘူးငါတို့တွေဒီလိုဖြစ်နေတာမကောင်းဘူးငါတို့တွေတီလာသမားကြီးတော့ပြန်ပြီးတော့စောက်တီကြမှာဆိုတော့နေနေလေးအကျင့်လေးတွေကောင်းလာတဲ့အခါကျတော့စနေတန်းတွေတော့အနှစ်တရားကြတဲ့အခါကျတော့17နှစ်အနှစ်တရားကြတော့17နှစ်အဲ့လိုတွားရတာကျွန်တော်အဲ့ဒါကိုဘာခေါ်လဲဆိုတော့အသင်ခြေတန်းလို့ခေါ်တယ်အသင်ခြေအသက်တရားနောက်ဆုံးရည်လို့တော့မရဘူးအမလေးတို့ကတဖြည်းဖြည်းကောင်းလာတာအဲ့ဒါကိုကျွန်တော်ကတက်ကလို့ခေါ်တယ်။အပေါ်ကိုတက်လာတယ်ပေါ့လေတက်ကအဲ့ဒီအသင်ခြေဆိုတာအသက်တွေဘယ်လောက်ဆိုတော့မရင်နိုင်တော့ဘူးတဲ့။သိဗ္ဗံပညာရှင်တွေကျွန်တော်ဗုဒ္ဓဘာသာပညာရှင်တွေကတွက်လိုက်တာအသင်ခြေဆိုတာတက်ကအနောက်မှာတုံညာအလုံးပေါင်းတချို့ဆောင်းတရား120တချို့က140အဲ့ဒါကိုအသင်ခြေဟာနည်းတာမဟုတ်ကြည့်ပါတက်ကအနောက်မှာတုံညာအလုံးပေါင်း120ဘလို့ပေါ်မှန်းအောင်ကြည့်တော့အဲ့ဒါကိုတသိန်းချေအဲ့ဒီအချိန်ကိုရောက်သွားတယ်အဲ့တော့စုတ်ကတ်နဲ့တက်ကတ်တွေကိုကျွန်တော်အာယုကတ်လို့ခေါ်တယ်အာယုဆိုအသက်လေနော်အာယုကတ်ဒါစုတ်ကတ်အာယုကတ်တက်ကတ်အဲ့ဒီစုတ်ကတ်နဲ့တက်ကတ်တွဲအဲ့ဒါကိုကျွန်တော်ဘာခေါ်လဲဆိုတော့အန္တရကတ်လို့ခေါ်အဲ့တော့ဒါကစုတ်ကတ်ဒါတက်ကတ်အဲ့ဒီတွဲကိုအန္တရကတ်အဲ့ဒီအန္တရကတ်ပေါင်း64ချိန်ပွားမှာโอ้มา64ချိန်ရောက်သွားပြီအဲ့ဒီ64ချိန်ပြည့်သွားပြီဆိုလို့ရှင်စဉ်းစားကြည့်နော်ဒီကနေတော့တစ်နှစ်အနှစ်တရားမှာတစ်နှစ်နဲ့ဆုတ်လာ10နှစ်တန်း10နှစ်တန်းကနေအနှစ်တရားမှာတစ်နှစ်ပြန်တက်သွားအတင်းချေတစ်ကနောက်မှာ3000အလုံး120ပဲထားပါတော့အဲ့ဒီနှစုံကအတင်းချေရက်ကအဲ့ဒီအတင်းချေရက်64ချိန်ကိုကျွန်တော်အတင်းချေရက်ကဒါကအန် sorry ဒါအနန္တရကအန္တရကအဲ့ဒီ64ချိန်လေကောင်ကကဘာလို့ခေါ်တာမဟာကဘာတော့မြတ်စွာဘုရားကျွန်တော်ပါရမီတွေဖြည့်တယ်ဆိုတာလေးသင်ချင်းတဲ့ကဘာတဲ့ဆိုတော့နောက်ပိုင်းအောက်ပိုင်းမှလာမယ်အဲ့ဒီလိုကဘာတသိန်းအချိန်ပေါင်းတသိန်းမြတ်စွာဘုရားနောက်လေးသင်ချင်းရှိသေးတယ်အဲ့ဒီလိုပါရမီတွေဖြည့်ရတာလေအဲ့တော့ကျွန်တော်တို့ကအခုသိသွားပြီအာယုကဆိုတာသိပြီစုတ်ကနဲ့တက်ကတစ်ခုချင်းကိုအာယုကအဲ့ဒီတွဲကိုအန္တရကအဲ့ဒီဒရယ်ရဘောင်64ခုကိုအတင်ချေရက64ကရှိအဲ့ဒီ64က4ခုကိုကျွန်တော်ကမဟာကဘာတကဘာလို့ခေါ်တာအဲ့ဒီကဘာတွေကိုဒီ4ကဘာဆိုတော့
လေအတင်ချက်လေးကဆိုတော့သူတို့မှာနာမည်တွေပေးထားတယ်တန်ဝတ္တာတန်ဝတ္တထာယီဝိဝတ္တာဝိဝတ္တထာယီတန်ဝတ္တဆိုတာကကဘာကြီးပြက်နေတာအဲ့ဒီကဘာကြီးပြက်နေတာကအဲ့ဒီလို60နဲ့40ချင်းအချင်းကလာကြတယ်ပြက်ပြီးတော့တီးနေတာလေအဲ့တိုင်းပဲတီးနေပြီးတော့မှာတိုးတက်လာတဲ့အခါအဲ့ဒါ60ကျွန်တော်တို့ကဘယ်လိုဖြစ်လဲကျွန်တော်တို့ဒီဓမ္မမိတ်ဆွေတို့ကဝိဝတ္တထာယီမှာလေ ကျွန်တော်ကဘာကြီးအဒီဆက်ကြဝလာကြီးပြက်နေတယ်အပြက်တိုင်းမနေတယ်နောက်အပြက်တိုင်းမတီးနေတယ်နောက်တဖေးနဲ့ဖြစ်လာတယ်နောက်တိုးတက်လာတယ်ဟိုကျွန်တော်ကဒီနေရာမှာရောက်နေဝိဝဒထာကြီးအဲ့တော့ကိုကျွန်တော်ဖျားလေးစုပွင့်သွားပြီဆိုတာလေးကိုပြောပြတယ်ဆိုတော့ကျွန်တော်ကအခုဆိုပါတော့ဒီကဘာတစ်ခုမှာကဘာဆိုအချိန်နော်ကဘာတစ်ခုမှာကျွန်တော်တို့ကဒါနံပါတ်1ကျွန်တော်တို့ဟိုဆိုပါအန္တရာကနံပါတ်2အန
tua, piyar dan piyar dan di sokama be poyan. Tekama punusin, luria, a tinche yasura, turma tijin dias or nam lew. Name a gong namishu, but a tedia, tiga nama tunya lumon pianis or two, a tedia sinro, peruma theodorum gromatilo. Ero tekadimas, veroma piaria, punumia, through twagra, nesa duga, nata, tobulusin, drua, loa lemakam. Ero piashin do mini. General, so come out, General Point. Point a cajero, Eddie Shitting Yau, General Dimari, Didi Antraca, Shitting Yau Antracama, Cockadangum, Gon Pia, Point One. Luria, the Danabians, Luria, take a lay down sheet. Ja in here, Eddie Mam, Cockadangum, Pia Point One. General Domamisu, Eddie Chamber, Tatuari, Pima, Port, Lubep, the Latri, Samapi, Latayan, the Langa Yacha, Nila, General Ipia, Lotuare. ကောက်ကနာပြီးတော့ဂေါနာကုံဂေါနာကုံဖျားနံပါတ် 6 Sisi the mea pumpa dwaga the mea taman tambuda piadi dema. A te ato zongi, korma piadi ken. Also, parmi di piraga, a chenia loni de lu. Eres to soi puame chima dua parmi di pinia remulu. Din chen lima la puno. Mesa pia meta grunari shilo. Tadana rogu target. Eri tadana lu genera, mi vani genera, capito, mi walu. The mamis genera, amidan, jesu tenia. The chap here, that door she appears, Tadana Beroma target. The brain of my pupil solution, Tadanaga, if you be no pinch up. General Piaga or Ditana would happy hello, Tadana Naram Shindiro, General Agu, Natanga, the web, General, he like did a error, Dima General Gorma Pia Puntuabi. A Yemiria Laume, Yemiria, Aluva General Connessing Anidan, it died the Senate, Senidan, it did it at the Gama General, I think she had got European Miro Janaka, Luria. အနှစ်တသောင်းနော်နော်ဆိုရင်တသိန်းဖရာအနှစ်ရှစ်တောင်းအဲ့တော့အယေမိရိယဖရာကအသက်တော်ရှစ်တောင်းရှိမယ်လူတွေကတသိန်းရှိမယ်အဲ့ဒီအချိန်ခါမှာအယေမိရိယဖရာပွင့်သွားပြီးရင်ကြံနေတဲ့ဒီအနန္တရကခြောက်ဆက်လေးကိုပြည့်တဲ့အထိကဘယ်ဖရာမှမကွင့်တော့ပြီးသွားပြီအဲ့ဒါလည်းပြီးရောကျွန်တော်ဆက်ကြပါလိမ့်ရပြတ်တော်ပါလေအဲ့ဒါလည်းကျွန်တော်သင်ရမယ်အဲ့တော့ ဒီမှာကျွန်တော်တို့ကဖျားမပွင့်တဲ့ကဘာကိုကျွန်တော်တို့ကတုံညကဘာလို့ခေါ်တယ်ကျွန်တော်တို့ကစမ်းကြည့်မဲ့ပြောမယ်ဆိုလို့ရှိရင်ခုဖျားပွင့်နေတယ်မလို့ကျွန်တော်တို့ကအတုံညကဘာမှာကျွန်တော်ကနေကြတယ်ကပ်ပါမှာနေကြအဲ့တော့ဥဒါရရပြောပြတာဒါကခုနကျွန်တော်ပြောခဲ့တဲ့ဟာလေးအာယုကဆိုတော့ဘာကိုခေါ်ပါတယ်အန္တရာကဆိုတော့ဘာကိုခေါ်ပါတယ်ကျွန်တော်အသင်ချေကလေးခုအဲ့တော့ကဘာပြက်မယ်ဆက်ကြ
အဲတောင်ဝတ္တကတောင်ဝတ္တထာယီကအဲ့တော့မီးနဲ့ပြတ်တာရှိတယ်တချို့အချိန်ကတခါကျရေနဲ့ပြတ်တာရှိတယ်လေနဲ့ပြတ်အဲ့ဒါကြီးလေကျွန်တော်လေ့လာရအောင်မှာအဲ့ဒါကပြက်ပြီးလို့ရှိရင်အပြက်တိုင်းမတည်နေမဲ့အဲတောင်ဝတ္တထာယီကနောက်ကပြီးတော့ကကဘာပြုတ်မိုးကြီးရွာမဲတဲ့နေလေလာတွေပေါ်လာမဲဂျိုးတွေပေါ်လာမဲအဲ့ဒီမှာတတ်တော်တွေစပြီးတော့ဖြစ်လာမဲဖြစ်လာပြီးအဲ့ဒီခါကြီးကတိုးတက်
အဲ့တော့ဝိဒ္ဓထာယီကပြည့်သွားတဲ့အခါကျနဲ့စัจ java လာတစ်ခုလုံးမီးရေလေးတစ်ခုနဲ့တော့ပြတ်ရမယ်တဲ့ဒါထုံးစံပဲလေအဲ့ဒါကိုလည်းပဲအခုသိပ္ပံပညာရှင်တွေလက်ခံထားတယ်အဲ့တော့ကျွန်တော်တို့ကြာရင် Buddhist cosmology နဲ့ဒီ scientific cosmology ကိုလေ့လာတဲ့အခါမှာနှိုင်းရှင်လေ့လာတဲ့အခါမှာမြတ်စွာဘုရားပြောသွားတာတရားတွေအမှန်ကြီးပဲဘာဖြစ်လို့ Buddhist cosmology နဲ့ scientific cosmology ဝိဝါဒကွဲပြားနေရတယ်ဆိုရင်မြတ်စွာဘုရားကဟောသွားတာကပါဠိတော်နဲ့မဂ္ဂရဘာသာနဲ့ဟောသွားတာကိုအတိတ်ပဲပြန်ကောက်ယူတဲ့အခါမှာနည်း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 လေးတွေလွဲသွားလို့အခုလိုတွေကျွန်တော်ပြဿနာတက်သွားတယ်တကယ်တမ်းပြန်စဉ်းစားလိုက်မယ်ဆိုရင်မြတ်စွာဘုရားဟောသွားတယ်တစ်ချက်မှမမှားဘူးမြတ်စွာဘုရားဟောပြီးတဲ့နှစ်ပေါင်း2500ကျော်ပြောသွားတဲ့ဟာတွေကအခုသိပ္ပံပညာရှင်တွေတွေ့တာနေရာဟခနဲ့ဟခနဲ့ဟခနဲ့ပဲဒါကြောင့်ကျွန်တော်မြတ်စွာဘုရားတော်လိုက်တာလို့ကျွန်တော်ပြောကြတာလေအဲဒါကြောင့်အဲ့တော့ဒီကနကျွန်တော်ပြောခဲ့တာတွေကိုပြန်ပြီးတော့ရှင်းထားတာပါ7ခုမြောက်17ခုမြောက်မှာ12ခုမြောက်မှာကျွန်တော်အယေမိရိယဖျားပွင့်မယ်ဆိုတော့ကျွန်တော်အဲ့ဒါလေးတစ်ခုကျွန်တော်ပြောပြချင်လို့ပြန်တဲ့ဟာတွေမပြောခင်ဒါလေးကိုပြန်သွားလိုက်အဲ့ညံပါလေကျွန်တော်ကဒီမှာရှိနေတယ်လေဘောမပြတာနာတော့မဒီချိန်လောက်ဒီနားရှိနေတော့တချို့ကနေတော့ဟာအတူတန်းနေလို့ပြီးလို့ရှင်အာနတ်ဖျားပါလို့ဘာဖျားပါလို့ငါအယေမိရိယဖျားအောင်မိမယ်ဆိုတော့ကျွန်တော်ပညာရှင်တွေကသူတို့တွက်ကြတယ်အခုဒီအချိန်ကနေစပြီးတော့ကောအယိမိရိယဖျားပွင့်တဲ့အချိန်ကြီးဘယ်လောက်ကြာမလဲဆိုလို့ရှိရင်တဲ့ 9.76 billion years ကြာခဏလူတွေကယ်လန်ဒါကြီးရဲ့နဲ့ပြောတာနော် billion years ကြာ billion ဆိုအမလီအဲ့လောက်ကြာအဲ့တော့ကျွန်တော်နတ်ပြည်6ထပ်ခဲအမြင့်ဆုံးရနိမိတဝဒဝီဆိုတာကမှအလွန်ဆုံးနေရရင် 9.2 billion ပဲနေရမယ်အဲ့တော့ဓမ္မမိတ်ဆွေတို့ကျွန်တော်တို့အလူတန်းနေလို့အနာတပိန်လူတာတဲ့ကို10သားလောက်ကိုထပ်လို့အနာတပိန်တော့မှကျွန်တော်တုတ်တီတာပဲရောက်တယ်အဲ့တော့ဘောပရနိမိတဝဒဝီရောက်ဖို့ဆိုဘယ်လောက်လှူရမလဲဘယ်လောက်လောက်ရမလဲမပြောတတ်ဘူးထားပါတော့ in theory လုံနိုင်တဲ့ထားအဲ့ဒီရောက်ရင် 9.2 billion နဲ့ပရနိမိတဝဒဝီမှာနတ်သားကြီးနတ်မီးသွားဖြစ်တဲ့တန်းပြအောင်နေရတဲ့ထအယေမရိယကိုမမိသေးဘူး။ဒါအောင်ပြောချင်။အယေမရိယပြဖို့က 9.76 billion year ကြာတဲ့ပရနိမိတမှာနေရမှာ 9.26 လောက်ပဲရှိတော့ကျွန်တော်တို့ကအယေမရိယဖျားကိုမိခြင်းဘာလို့ရမလဲဆိုတော့လည်းကျွန်တော်လေ့လာရအောင်ပါ။အဲ့ဒါလေးနေကျွန်တော်အဲ့တော့စာမတင်ထိုင်းကိုရမ်းပြီးတော့ငါနတ်ဖြစ်ရင်တော့အယေမရိယဖျားကိုမိမှာပဲလို့သွားပြီးတော့အဲ့လိုလေအယံကာရောကျွန်တော်ကဘုံနဲ့မလောက်အောင်တေချာလေ့လာလို့ရှိရင်ဒါတွေပေါ်လာမှာကိုဆိုတော့ကျွန်တော်တို့ဆက်ပြီးတော့ပြောမယ်အဲ့တော့ကဘာ2မျိုးရှိပါတယ်တဲ့ကဘာ2မျိုးဆိုတော့ကျွန်တော်ပြောတုံညာကဘာဖျားမပွင့်တော့ဘူးအခုကျွန်တော်ကကြောက်စရာကောင်းတာနော်အယိမရိယဖျားကိုမှီကျွန်တော်ကဘောဓမဖျားရဲ့သာသနာတော်အတွင်းမှာရှိနေသေးတယ်ဒါကျွန်တော်တို့မှာချမ်းရှိတယ်နော်ချမ်းရှိတာကိုမယူတတ်ဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ကမိုက်တဲ့ကောင်ကျွန်တော်တို့ပဲရှိတယ်အဲ့ဒါကိုကျွန်တော်ကမယူခြင်းဘူးဆိုလို့ရှိရင်တော့ဒါကိုယ့်အပြစ်နဲ့ကိုပေါ့အဲ့တော့အယေမိရိယဖျားပွင့်ပြီးကွ64အန္တရာကပြီးတဲ့ဒီဘာမှဖျားမပွင့်တော့အဲ့ဒီနောက်မှာလည်းဘယ်တော့မှဖျားပွင့်မယ်ဆိုတော့ကျွန်တော်ကမသိဘူးဒါအယေမိရိယဖျားလက်ထက်ချက်မှသူကပြောသွားတယ်မှာငါဖျားပွင့်ပြီးတော့ဘလောက်ကြာမှဘယ်ဖျားပွင့်မယ်ဆိုတော့သူကဒါရိုက်တော့ပြေးသွားမှာဆိုတော့ကျွန်တော်ကအခုကမသိသေးဘူးအဲ့တော့ဘလောက်ကြာမှဖျားပွင့်မယ်ဆိုတော့မသိသေးတော့အခုကျွန်တော်တို့နေနေရတာကမြတ်စွာဘုရားသာသနာတော်ရှိတဲ့အချိန်မလို့ကျွန်တော်တို့အတုံညာအတိဘေကတုံညာဆိုတော့ဘာမှမရှိတော့ဖျားမပွင့်တဲ့ကာလကိုတုံညာကဘာသာသနာမရှိတော့ဘုကျွန်တော်ကအတုံညာသူ့ရဲ့ဆန့်ကျင်ပဲအတုံညာကဘာမှာကျွန်တော်ကနေနေရတာအဲ့တော့အတုံညာကဘာတွေက၅မျိုးရှိတယ်တဲ့အဲ့တော့ဘတ်တကဘာဆိုတော့ပြောပြမယ်အဲ့တော့ကျွန်တော်နေတဲ့ကဘာကြီးကျွန်တော်ကအစားကျွန်တော်ကဘာလုံးယူဘတ်တကဘာဘာတော့မဟုတ်ဘူးအချိန်ကာလကိုပြောတာဘတ်တကဘာတို့ဘာတို့ပြောနေတာကဖျားပွင့်သွားတဲ့အဆူပေါ်ကိုမူတည်ပြီးတော့နာမည်ပေးသွားကြတယ်ဒါကြောင့်မလို့တချို့သောကပ္ပာတွေမှာတချို့သောကဘာမဟာကဘာတွေမှာဖျားတဆူပဲပွင့်တဲ့ကဘာတွေရှိအဲ့ဒီကဘာကိုအဲ့ဒီအချိန်ကာလကိုတာရကဘာတဲ့ဖျားတဆူပဲပွင့်ဖျားတဆူပြင်းပြီးပြီဘာမှရှိတော့ကျွန်တော်ကတော်ကံကောင်းတာဖျားငါးဆူပွင့်တဲ့ကာလမှာအဲ့တော်ကံကောင်းတယ်ဆိုမှလို့လေဘာမှတရားထူးမရဘူးဆိုတော့တော်တော်ဆိုးတဲ့ပုံကိုယ်တွေလည်းပြောလို့ရတယ်ကျွန်တော်တို့ကလေနှစ်ဖက်ကွာလေကျွန်တော်တို့ကကံလည်းကောင်းတယ်ကံလည်းဆိုးတယ်အဲ့တော့ကျွန်တော်တို့ကတာရကဘာဆိုတော့ဖျားတဆူပွင့်တယ်ဖျားနှစုပွင့်တဲ့ကဘာကိုမန္တကဘာလို့ခေါ်တယ်။သုံးစုပွင့်လို့ရှင်ဝရကဘာ။လေးစုပွင့်သာရမန္တကျွန်တော်တို့ကဗတ္တကဘာဆိုတာဖျားငါးစုပွင့်လို့ကျွန်တော်တို့နေတဲ့အချိန်ကာလဒီကဘာကြီးကိုမဟာကပ္ပကိုကျွန်တော်တို့ကဗတ္တကဘာလို့ခေါ်တာ။အဲ့တော့ဗတ္တဆိုတဲ့အဓိပ္ပာယ်က
ကောင်းတော်မြတ်တော်ချင်းမွန်းအပ်တော်တင့်တယ်တော်တဲ့ဒါကြောင့်မြတ်စွာဘုရားလက်ထက်မှာလေအဲဘဒ္ဒကလျာဏီမင်းသမီးဆိုတာချောတယ်လှတယ်မြင့်မြတ်တယ်ဆိုလို့တို့ဘဒ္ဒကလျာဏီအဲ့တော့ကျွန်တော်တို့ကလည်းအခုကြီးတယ်မြင့်တယ်ရရင်ကျွန်တော်နာမည်စဉ်းစားထားတယ်ဥကမြည်ရတယ်မရဘူးခန့်တယ်ဗမာပြည်မှာလည်းဥကမှင့်လိုက်လို့ရှင်နာမည်တည်း 5-6 လုံးဆိုတော့ကိုယ်ကလည်းငါရမြည်ရရင်တော့ဘယ်လိုမှင့်ရင်ကောင်းမလဲမြည်မှလေးဆိုတော့ကျွန်တော်ဘဒ္ဒကိုယဉ်ခေါ်ရမယ်လေနာမည်ကကောင်းတယ်ဟုတ်အခုဗမာပြည်ပြန်ဆိုလို့ရှင်အဲ့လိုပဲနာမည်တည်းများတော့မမှတ်မိကိုယ်ကလည်းအသက်က30ကျော်အုံနောက်ကသိမကောင်းအဲ့တို့နာမည်တည်းရတယ်လေနှစ်ယောက်စာ3ယောက်စာဒီပိုင်းနဲ့စုမဲ့ထားတာအမလေးဟာဒုက္ခပါပဲနာမည်တည်းအဲ့တော့သူတို့ဆူများဆိုဘယ်လိုလဲပါလဲအဲကလေးမလေးတယောက်ကတဲ့အဖျားတက်နေတာအာတုံတုံဖြစ်လာတယ်အာအဲ့ဒါကျမကလေးအားတဲ့အဖျားတက်နေလို့တဲ့ဆိုတော့ဟောဆရာဟုတ်လားဟိုဘယ်ပြောနေဘိန်းတော့ဆရာနဲ့အဲ့ဘလိုများဖြစ်လဲသူကြည့်ရတာကိုနေနေပါလေနေနေနိုင်နေမထက်ဘူးလားနာမည်ဘလိုခေါ်လဲအေးမြမြတီတာချမ်းစိမ့်စိမ့်အာအဲ့တော့အဖျားတက်တော့တာဗောတဲ့နာမည်ကိုပညာကိုလိုက်တော့မှအင်းများများပြည်တာချမ်းစိမ့်စိမ့်ဆိုတော့ခရီးကနှစ်ရက်ချားထိုင်အဖျားတက်ဩအဲ့တော့အဲ့လိုရှိတယ်နာမည်တည်းအဲ့လိုလေအဲ့တော့ကျွန်တော်လည်းစဉ်းစားတာဘတ်တာဆိုတဲ့နာမည်လေငါမိမလေးညာရင်တော့ငါမိမလေးကိုဘတ်တာကလျာဏီဘာဖြစ်တယ်ညာရယ်ဘောအဲ့လိုကျွန်တော်စဉ်းစားထားတာအခုရင်မိရလည်းမရသေးဘူးဆိုတော့ကိစ္စမရှိဘူးအဲ့တော့ကျွန်တော်တို့ကဘုဒ္ဓစ်ကော့စမိုလော်ဂျီကိုမသွားခင်ကိုယ်ပဲဒီပဲမျှပြီးတော့အနောက်တိုင်းဘာသာရဲ့ cosmology တို့လည်းနည်းနည်းလေ့လာထားဒါမှကျွန်တော်က comparison လုပ်ပြီးတော့လေ့လာလို့ရမှာလေအဲ့တော့ကျွန်တော်ကအာကာသဆိုတာလေးကိုလေ့လာဗုဒ္ဓဘာသာမှာလည်းမြတ်စွာဘုရားအာကာသကိုပြောသွားတယ်မြတ်စွာဘုရားကအခုသိပ္ပံပညာရှင်တွေပြောတဲ့ definition တက်ကိုပို၍ကောင်းသော definition ပေးသွားတာဒါကျွန်တော်ရှင်းပြခြင်းလို့အဲ့တော့အာကာသပြောနေတဲ့အခါမှာကျွန်တော်ကဒီအင်္ဂလိပ်စကားလုံးနဲ့ပြောမယ်ကျွန်တော်တို့မှာterms အနှစ်ခုရှိတယ် space နဲ့ universe နဲ့လေအဲ့တော့ကျွန်တော်တို့ကောင်းကင်ကြီးကိုကြည့်လိုက်မယ်ဆိုလို့ရှိရင်ကျွန်တော်လည်းအခုသိတယ်လေ solar system ဆိုလူတိုင်းကသိနေတယ်ကျွန်တော်တို့မှာလေအာဒီမှာကျွန်တော်နေရှိတယ်နေရဲ့ဒီနေရာမှာကတော့ဂျိုလေးတွေရှိတယ်အော်ဒီလိုပေါ့နော်အဲ့တော့ကျွန်တော်တို့ဒီမှာ Mars ရှိတယ်ကျွန်တော်တို့ဒီဘက်မှာဟာတာ Jupiter ရှိတယ် Saturn ရှိတယ်စသဖြင့်အဲ့ဒီဟာကိုကျွန်တော် solar system ခေါ်တာလေအဲ့တော့ကျွန်တော်တို့ရဲ့ဒီဘက်မှာနေတာကဒီဟာဘာခေါ်လဲဆိုတော့ Mercury နော် Venus ပြီးတော့ကျွန်တော် Earth ဒါကျွန်တော်တို့နေတာကျွန်တော်တို့ကဒီဂျိုကြီးကိုလုံးရှိတဲ့ထက်မှာဒီနေရာလေးတစ်ခုပဲတတ်တော်ဝင်ရှိသိပ္ပံပညာရှင်တွေဘာဖြစ်လို့အဲ့လိုဖြစ်လဲဆိုတော့နေနဲ့နေတော့လဲပူလုံးလို့ကကျွတ်ကျွတ်တောက်နေလို့တတ်တော်ဝင်မရှိနိုင်ဘူးရေလည်းမရှိဘူးဒီဘက်ကြောင့်လည်းအေးလုံးလို့မရှိနိုင်ကျွန်တော်တို့ကနေနဲ့ကကျွန်တော်တို့က63 million ရှိတယ်กว่าလို့ဒါက right temperature ပဲတဲ့ဒီမှာသတ္တဝါတွေဖြစ်နိုင်တဲ့အပင်တွေဖြစ်နိုင်တယ်ကျွန်တော်တို့ဒီဟာကြီးဂျိုကုန်းလုံးမှာကျွန်တော်တို့ဒီကဘာကြီးမှာသာလူတွေရှိတယ်သတ္တဝါတွေရှိတယ်တဲ့ဒါသိပ္ပံပညာရှင်နဲ့အဆိုပေါ့အဲ့ဒီဒီကနေပြီးတော့ကျွန်တော်တို့ဟို space တွေလွတ်တယ်လေခါတယ်ဟိုကဘာကိုသွားလေးလေးလားဒီကဘာသွားလေးလားအဲ့ဒီအဲ့တော့ space ဆိုတာကအဲ့ဒီ solar system ရဲ့အပြင်ကိုကျွန်တော်တို့ကထွက်သွားဖို့ကမတတ်နိုင်ဘူးကျွန်တော်တို့တွေကလေ့လာနေတာကဒီကျွန်တော်တို့ solar system အနားမှာရှိတဲ့ဂျိုတွေကိုပဲရှောက်ပြီးတော့လေ့လာတော့အဲ့ဒီ solar system အတွင်းမှာရှိတဲ့နေရာကို space လို့ခေါ်တာအဲ့ဒီ solar system ရဲ့အကျယ်ကိုကြော်သွားရင်ကျွန်တော် universe ခေါ်တာအဲ့ဒါလေးကိုကျွန်တော်သိထားအဲ့တော့ဒီမှာကျွန်တော်တို့က space ဆိုတာဘာကိုခေါ်လဲကျွန်တော်တို့ဒီမှာရေးထားတယ်ဒါကဒီသိပ္ပံပညာကိုသင်တဲ့လူတွေကြားရင်ဒါလေးကဘာဖြစ်လို့ကျွန်တော်တို့ကဒီမှာဖော်ပြထားလဲဆိုလို့ရှိရင်ခုနကဘုဒ္ဓစ်ကော့စမိုလော်ဂျီနဲ့နှမ်းရှင်ပြီးတော့လေ့လာမှာဆိုဟိုဘက် terms လည်းသိရမယ်ဒီဘက်က terminology လည်းသိရမှာမဟုတ်လို့ကျွန်တော်ကဒါလေးကိုမြှင့်မြှင့်မြှင့်ပြီးကျွန်တော်ပြောသွားတဲ့အခါကျတော့ဒီ solar system ကကျော်လွန်တဲ့နေရာကို universe လို့ခေါ်တော့ကျွန်တော်တို့ဘုဒ္ဓစ်ကော့စမိုလော်ဂျီကအနန္တကန္တာအကာသတဲ့အမှန်ကအနန္တအကာသဒါဗုဒ္ဓဘာသာရဲ့အခေါ်အဆုံးအစမရှိဘူးအတိုင်းတာမရှိဘူးအဲ့ဒါကြောင့်အနန္တဆိုတာကအဆုံးအစမရှိသောအာကာသဒီနှစ်ခုကိုစလုံးကိုပေါင်းလိုက်တဲ့အခါကျတော့အနန္တအရင်ဗမာရှိလို့ကျွန်တော်ပြောတယ်လေအနန္တဒါပါဠိလိုရေးမယ်ဆိုရင်အာကာသဒါအာကာသဒီနှစ်ခုကိုလာပေါင်းတော့ဒီဘက်က A လေးကကိုဘက်ကစလုံးရဲ့ A ကိုသွားပေါင်းလိုက်တဲ့အခါမှာ A နှလုံးထပ်လိုက်တဲ့အခါကျတော့နောက်ဖြစ်လာတဲ့ A ဒီမက်ခရွန်လေးတင်လိုက်ရင်အတန်းရှည်သွားတယ်ဒါကြောင့်ဒီမှာအနန္တအာကာသကိုပေါင်းလိုက်တဲ့ကကြတော့အနန္တာကာသ
အဆုံးမရှိသောအနန္တာကာသအဲ့ဒါယူ universe လို့ခေါ်တာပေါ့အဲ့တော့ကျွန်တော်ဗုဒ္ဓဘာသာမှာအနန္တာကာသဆိုရင်ဘောဘက်ကအင်္ဂလိပ်စကားက universe ပေါ့အဲ့ဒါလေးတွေကျွန်တော်သိထားရမယ်လေအဲ့လိုသိထားမှပဲကျွန်တော်လည်းလေ့လာလို့ရမှာအဲ့တော့ကျွန်တော်ပြောနေတဲ့ကဘာဗုဒ္ဓဘာသာမှာဤကဘာနှလုံးကရှုပ်နေတာအချိန်ဝင်လဲကပ္ပကိုလဲကဘာခေါ်တယ်နေတဲ့အလုံးကြီးကိုလဲပဲကဘာလို့ခေါ်တော့ဘုန်းကြီးတွေကအနောက်နိုင်ငံရဲ့လေးတာကသူက planet ပဲခေါ်လိုက်တယ်ဒါကိုကျွန်တော်တို့ကဘာသာပြန်တော့ဂျိုးပေါ့တကယ်တမ်းပြန်ကျွန်တော်တို့နေတဲ့ဒီကဘာကြီးကလည်းဂျိုးပဲလေဒီဂျိုးကိုလုံးနဲ့မှာတခုအပါဝင်တယောက်သူ့လည်းဂျိုးပဲခေါ်ရတာဒါကြောင့်ကျွန်တော်တို့ကအနောက်တိုင်း terminology နဲ့ပြန်ကျွန်တော် planet ပဲဒါကြောင့်ကျွန်တော်တို့ blue planet အပြာရောင်ရှိလို့ blue planet planet earth အစရှိနေခေါ်နေကြတာတကယ်တမ်းကျတော့ကျွန်တော်တို့ကဂျိုပဲအဲ့ဒီဂျိုကြီးပေါ်မှာကျွန်တော်နေနေကြတာအဲ့တော့ဒီကမ္ဘာမြေလုံးကြီးကြီးရဲ့စင်စစ်တော်မြေသားဖြင့်တည်ရှိသော rocket planet rocky planet ဖြစ်ပါတယ်တဲ့အဲ့တော့ဒီဂျိုကိုလုံးကသိပ္ပံပညာရှင်နဲ့ခွဲခြားလိုက်တဲ့အခါမှာမြေကြီးရှိတဲ့ဂျိုကို rocky planet ကျွန်တော်တို့တွေအဲ့ပေါ်မှာကျွန်တော်အိမ်နေဆောက်တဲ့ဘာတွေဆောက်တဲ့နေရတာပေါ့ကြာနေ Jupiter ပေါ့တချို့ဟာတွေဆောက်တယ် gas တွေတဲ့အလုံးကြီးတာဖြစ်နေတာအကုန်လုံးကတော့ gas တွေနဲ့လုပ်တာတော့လုံးကြီးဖြစ်နေတာအဲ့လိုပြောကြတယ်လေဒါသူတို့ပြောတာပဲကျွန်တော်ရုံရတော့ပါကိုကိုတိုင်းမှရောက်မှာမရောက်ဘူးလားအဲ့တော့ planet Joe ကိုနှစ်မျိုးခွဲလို့ရတယ် rocky planet ဆိုလို့ရှိရင်ကျွန်တော်မြေကြီးတွေရှိတယ် gas planet ဆိုရင် gas တွေပဲရှိတယ်ပေါ့ဓာတ်ငွေတွေပဲရှိတယ်အဲ့ဒီ Joe တွေရှိပါတယ်တဲ့ဒါသူတို့ကနေပြီးတော့ဥစ္စာပေါ့သိပ္ပံပညာရှင်တွေဒီလိုအဆိုရှိအဲ့တော့ကျွန်တော်တို့ကကျွန်တော်နေထိုင်ရာ Joe ကြီးကျွန်တော်တို့နေထိုင်ရာကဘာလုံးနဲ့အဲ့ဒါကိုကျွန်တော်တို့က blue planet ဆိုအယောင်ကြီးကလည်းအပြာအောင်ရှိတဲ့ art ကြီးလေအဲဒီမှာလေဒါမှကြည့်လို့ရှိရင်ဟိုဗမာပြည်လေဒီမှာနေပြည်တော်တွေ့ရနော်အမနေပြည်တော်ရှိတယ်လက်ရှိမကောင်းမှုတင်တယ်ကြည့်ရတာဟုတ်ကျွန်တော်ကတော့အကုန်တွေ့နေဒီမှာနေပြည်တော်ရှိတယ်ရန်ကုန်ရှိတယ်ဒါအိန္ဒိယပြည်လေဒီမှာပြည်ဟုတ်ဒါကဟုတ်ကဲ့ဟုတ်ကဲ့ဒါဩစတြေးလျဒီနားမှာရှိတယ်ပေါ့အဲ့တော့ဒီဥစ္စာကြီးကိုကျွန်တော်တို့ကဒါကိုကျွန်တော်တို့ကဘယ်လိုခေါ်လဲဆိုတော့Buddhist cosmology မှာအဲ့ဒါကိုသူကစัจ java လာသွားခေါ်ရတယ်။အဲ့ဒီမှာလည်းစတော့တာပြဿနာ။အဲ့တော့ဒီကဘာလုံးကြီးကိုသူကစัจ java လာခေါ်လိုက်တယ်။သိပ္ပံပညာရှင်တွေခေါ်တဲ့စัจ java လာ galaxy ကိုခေါ်လိုက်တယ်။အဲ့ဒီနေရာမှာလည်းနှစ်ခုကဆက်ဆက်လို့မရဘဲနဲ့အားတဲ့အကွဲအကွဲအပြင်းပြဖြစ်တဲ့အခါကျတော့ Buddhist cosmology ကိုဒီအနောက်တိုင်းဟောင်းလာပြီးတော့တင်ပြလိုက်တဲ့အခါသွားသမားမဟုတ်တာကြီးလာပြောနေဆိုကျွန်တော်တို့ဗုဒ္ဓဘာသာအထင်သေးခံရတယ်။တကယ်တမ်းကျတော့မြတ်စွာဘုရားပြောတော်တာကအမှန်ကြီးပဲ။မြတ်စွာဘုရားပြောသွားတဲ့ဟာကိုအတိတ်ပဲကောက်ယူလွဲပြီးတော့ကျွန်တော်တို့ကလည်းအထင်ကြီးအမြင်နဲ့မှားသွားကြတယ်။အဲ့ဒါကိုတင်ပြခြင်းလို့။ဒါကြောင့်ကျွန်တော်တို့တင်ပြမယ် cosmology ဒီဗုဒ္ဓဘာသာနဲ့သိပ္ပံပညာရှင်နဲ့ဂျာရယဟောပြောလိုက်ခြင်းအပြင်ကျွန်တော်တို့တင်ပြထားတဲ့ cosmology ဒီဗုဒ္ဓဘာသာကပြောရင်လည်းအကုန်လက်ခံလို့ရတယ်။အနောက်နိုင်ငံရဲ့သိပ္ပံပညာပြောရင်အကုန်လက်ခံလို့ရတဲ့ဟာကိုပြောမှာမဟုတ်လို့ဒီကျွန်တော်တို့ပြောတာကဗမာပြည်ကပြန်ထန်းစာအုပ်တွေနဲ့လုံးဝမတူတဲ့ကြောင့်ကျွန်တော်တို့အဝေဘန်တော့ခံရမယ်ဆိုတော့ကျွန်တော်တင်ပြပြတာလေအဲ့တော့ကျွန်တော်တီးဘရိတ်လေးယူမယ်ပြီးရင်ကျွန်တော်ဒါလေးကိုဆက်တော့ကြာဆက်ဝင်စားကြပြီလေဟုတ်ပြီ